ကဲဒီပြီးတော့ဘုရားရှိခိုးနမောတန္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတန္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတန္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တလုံးစုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံပင်ကင်းစင်ဝေငြိမ်းကြပါစေလူအချင်းချင်းလက်ပတ်ချင်းကင်းရှင်းကြပါစေအထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေစင်ရဲလူချင်းအချင်းချင်းကင်းရှင်းကြပါစေလူရာပြေကတည်ကြည်စွာပညာတို့ပါစေလူရာပြေကတည်ကြည်စွာပညာတို့ပါစေလူရာပြေကတည်ကြည်စွာပညာတို့ပါစေအဲ့တော့ဒီကနေ့ဂရုဓမ္မအခါတော်နေ့အဲ့တော့ဂရုဓမ္မအခါတော်နေ့တော်သလင်းလာပြည့်နေ့ဂရုဓမ္မအခါတော်နေ့โอ้ตอตะลิ้นลาภีก็တော့มะแน่เพียงมาปี้มาบ่เนาะดีคนนี้ก็ตอตะลิ้นลาภีหลุต้องไล่ตาอุปสานี่เนี่ยเปียวเองตะมีปี้อุปสาบ่ตะมีปี้อุปสาဆိုတာอันนี้ရှိတဲ့နေ့ကိုอันนี้ဖြစ်တဲ့နေ့မှာတင်စားတာကိုตะมีปี้อุปสาဒီလက်ခံတဲ့ကအံပါလက်ထိကဥယျာဉ်နဲ့အတူပဲအမလက်ထိကဥယျာဉ်အဲ့ဒီအဘယ်ပေါ့အဲ့တော့ဒီကနေ့တော့သလင်းလာပြည့်နေ့ဂရုဓမ္မအခါတော်နေ့မှာကုရုဓမ္မဇတ်တော်ကြီးကိုပြန်လဲဖတ်ရှုလေ့လာပြီးတော့ကုသိုလ်ယူရမယ်နော်အဲ့တော့ကုသိုလ်ယူကြမယ်ဆိုတော့မြတ်စွာဘုရားတဝဓမ္မင်္စာတတ်တင်္စာအစာရှိတဲ့ဒေသနာတော်ကိုဇေရွန်ကျောင်းမှာတရင်သုံးစဉ်ဟင်းသားကိုတတ်တဲ့ယန္တပါးကိုအကြောင်းပြုပြီးတော့ဟောတော်မူခဲ့တယ်။အဲ့ဒီတပည့်တော်ဓမ္မပရမလည်းပဲဟန္တာကာရကဘိက္ခုဝတ္ထုဆိုပြီးတော့ပြတယ်။အဲ့တာဝတိမှာနေတဲ့တငယ်ချင်းနှစ်ယောက်ယဟန်ပြုများသောအားဖြင့်သူတို့နှစ်ပါးတရွဲ့ရွဲ့နဲ့တနေ့အဲ့ယံတနေ့တော့အဲ့ယံနှစ်ပါးဟာအစိဓာဝတိမြက်ကန္နာသွားရေချိုးဟိုရေချိုးတဲ့အနေနဲ့ကတော့မြက်ထဲရေချိုးလို့ရတယ်နော်ဟုတ်ရတယ်မဟုတ်လားဟိုလိုဟတဒံမေပါစိတ်တိယံစော့တယ်ကစားတဲ့အနေနဲ့ဆိုရင်တော့ဘာဖြစ်လဲအဘသက်နဲ့နော်အဲ့တော့မြက်ထဲရေချိုးပြီးတော့တဲတောင်မြင်ပေါ်မှာနေပူစာလုံးအဲ့တော့တသက်လုံးတရိယစီယာစကလုံးလေးတွေပြောပြီးတော့နေတဲ့အချိန်မှာဟင်းသားနှကောင်ကြီးတကောင်ငယ်တကောင်ကောင်းကင်ဘော်ကနေပြန်ပြီးတော့သွားတယ်အဲ့ဒီအချိန်မှာငယ်တဲ့ယဟန်လေးကကြောက်ခဲတစ်ခုကြောက်စလက်ခဲတစ်ခုကောက်ကန်ပြီးတော့ဟင်းသားနှကောင်တည်းကအကောင်ငယ်လေးရဲ့မျက်လုံးကိုထိမှအောင်ငါပြစ်ပြမယ်ကြံတဲ့ယဟန်တစ်ပါးကမဖြစ်နိုင်ပါဘူးမဖြစ်နိုင်ပါဘူးဆိုလို့ရှိရင်ဒီဘက်မျက်လုံးကိုအသာထားအောင်ဟိုဘက်မျက်လုံးကိုငါထိအောင်ပြပြမယ်အဒါလည်းမဖြစ်နိုင်ဘူးအဒါဆိုရင်မြကြီးဆိုပြီးတော့သုံးတော့ချွန်းကြောက်စလစ်ခလေးကလေးကိုယူပြီးတော့အဲ့ဒီပြန်နေတဲ့ဟင်းသားလေးရဲ့နောက်ဖက်ကနေပြီးတော့ပြက်လိုက်တာအဲ့တော့ဟင်းသားကကြောက်စလစ်ခဲပြက်လိုက်တဲ့အတန်ကိုကြားတော့နောက်ပြန်လှည့်ပြီးတော့ကြည့်အဲ့တော့နောက်ပြန်လဲကြည့်တဲ့အခါမှာဟိုဘက်မျက်လုံးကဘယ်ဘက်ရောက်လာတော့ဒီဘက်ရောက်လာတယ်နော်အဲ့ဒီအချိန်မှာနောက်ပြန်လဲကြည့်တဲ့အချိန်မှာကြောက်စလစ်ခဲလုံးလုံးလေးတစ်ခုကိုကောက်ကင်ပြီးတော့ပြက်လိုက်တာအဲ့တော့ဟိုဘက်မျက်လုံးကနေဒီဘက်မျက်လုံးကနေဝင်ပြီးတော့ဟိုဘက်မျက်လုံးကနေထွက်သွားတယ်အဲ့ဒီဟင်းသားလေးကအော်မီပြီးတော့ခြာလဲပြီးတော့လှည့်ပြီးတော့သူတို့ရဲ့ခြေရင်ယဟန်နှစ်ပါးရဲ့ခြေရင်မှာပဲကြာလာတာအဲ့ဒီအချိန်မှာဟိုရီမှာရှိနေတဲ့ယဟန်တော်တွေကမြင်ပြီးတော့လာပြီးတော့ငါရှင်တို့ဟာ
ဒီလိုဝှထုတ်ကားကနေထွက်မြောက်ရဖြစ်တဲ့သာသနာတော်မှာရှင်ယဟန်ပြုတ်ပြီးတော့ဒီလိုသူတို့မှာအသက်ကိုတတ်တဲ့အလုတ်ကိုလှုပ်ကြတဲ့ငါရှင်တို့အနေနဲ့မသင့်လျော်ဘူးမသင့်လျော်တဲ့အလုတ်ကိုငါရှင်တို့လှုပ်ရရောက်တယ်အဲ့ဒီလိုပြောပြီးတော့အဲ့ဒီကိုတော့နှစ်ပါးကိုမြတ်စွာဘုရားစီခေါ်သွားတယ်မြတ်စွာဘုရားကလည်းပဲရှင်သာယန်းတို့သင်တို့ ဟင်တာကိုတတ်တယ်ဆိုတာမှန်ရဲ့လားလို့မေးတဲ့ခါကျတော့မှန်ပါတယ်ဗျာသူတို့ကလည်းပဲဝန်ခံတယ်။အော်ယဟန်တဲ့ယဒယံဘာဖြစ်လို့ဝိတ္တကမှာထွန်းမြောက်ရာဖြစ်တဲ့သာသနာပေါ့တော့မှာရှင်ယဟန်ပြုတ်ပြီးတော့မှာဘာလို့ဒီလိုသူများအသက်ကိုတတ်ရတာတော့နဲ့ရှေးတုန်းကပညာရှိတွေဟာငါရှင်တို့လက်ရှိကာလမှာသူဖျားပွင့်တာနဲ့မကြုံဘူးဖျားမဖူးရဘူးဖျားမပွင့်ဘူး အဲ့ဒီဖျားမပွင့်တဲ့အချိန်မှာအင်ယာတီထောင်လူပေါင်းဘဝနဲ့ကိလေသာတွေရောပွားပြီးတော့ညဉ့်ညဉ့်နွမ်းနွမ်းနေရတဲ့ဘဝမှတောင်းတဲ့အပမတ္တကေသူဝီထာနေသူအသေးအမွားကိစ္စကလေးတွေမှာတော့တန်တရာကုတ်ကုဆာဖြစ်ကြတယ်အဲ့တော့အသေးမွားကိစ္စဆိုတော့လူဆက်တူဦးဖြစ်တယ်လို့ကြောက်မလို့အသေးမွားကိစ္စဆက်တစ်ချက်အဲ့ဒါလားလိမ့်မယ်နော် အဲ့ဒီအသေးမွားကိစ္စတွေ့မှာတော့နဲ့တန်တရာကုတ်ကုဆာဖြစ်တယ်တန်တရာကုတ်ကုဆာဆိုတာကအားကျွန်တော်ပထမဆုံးမှာတက်ခဲ့တဲ့အတိုင်းပဲဝိနည်းအာတံကုတ်ကုဆာသုံးတန်တယုတ်လောက်ဝိနည်းကုတ်ကုဆာရှိတယ်နိဝရဏကုတ်ကုဆာရှိတယ်အာတံယတကုတ်ကုဆာရှိတယ်ဝိနည်းကုတ်ကုဆာတော့ဒီဟာအလေသလားမအလေသလားဒေါ်လေသလားမဒေါ်လေသလားသင့်လေသလားမသင့်လေသလားလို့တန်တရာဖြစ်တာကဝိနည်းကုတ်ကုဆာယန္တာပုဂ္ဂိ
Niburana goes out or Niburana said the day poly. Adayanda goes out or did you break that dilemma? Tani dagama, chimatain lamatain eh? Adayanda goes out, agudu sidu babo. Elo, elo, go go sari, dan the yago go sari, chijare, eh? Then ya hangaro, dilo watergama, tremio ya, dadana, ma shian, pula, biro. Go go sa galimia down, my pipu. Go go sa, the biro go sa galimia down, my pipu sureniama. Avadin yon chow chetama. Winnie adam, avadin yon chow chet. Ale in ya go go sa ne agabati, no gabati, the di mod, the ichoya, avadin yon di surema, avadin yon chow chetama. Go go sa bagadada, go go sa ne say in leve. Dua avadin. So, ya bazo dia ali de la mali de la guaz, we were so pia lumiaus, and we need to me, we need to go at this way in view, mabus in view, di lulom. Go goes and nay said a boguaro. Amiranda, what did you are at the dave? Ero, the solo yen the bogaro. Go lochin, babiles, eh? Adorabe, so the bones and mune and loadabe. Ero good dachin, at this with the bones and mune, ero go goes a galid on my pipu. Go goes a galid on my pipu. Ero abamadagay do we tane do. Oh, era do dan bawa na bi bole. Goza madan bi do da gara ha bi bo. Goza gle dong ma phit phu. Dagay ran so lo chin yahan so da ko nou sait ne saung si ya mai ma ho bu la. Yan so da ko nou sin ne saung si tin de so bi do myat sa bya ka atait zat chang ko ho de. Atait dong ka guru dan ainda patta myo danin sia ko ra bya min min pyu de a chain naw ma phaya long ka a ri bayin ji ye mi bya kaung yin wan dai ma paritan ni ni bi do As in Ali Yosa, Mwiwa Labi. Daddy Nale, a Yayodo, Dagadu Bima, a da Alongo, then you, Bido, a figure ain't she me yadugo. Beat hard. Now by a pig, Guelone, Nayasan, Ekajaro, a pig yadu, you, Bido, Eddie, Gorabia, Guru Danyo, Dandy Ocho Menlo, Bido, Tenencia, Gorabia, Menzur, and Namenebe, Dandy Ocho Menlo, Bido, Menjin, they are Seva, Mabias, even a Guru Damama, Jenne. Guru Damasra, Guru Damona, Mabienza Dilani, Navadi Lajen. Ero Pia Loha Eri Navadi Lago Sinje on Pusin on Jen, eh? Temujin Pusin on Sinje on Jen. Pia Long Jen, the Lube, Yetaza, Bori, the Dope, Pia Long Gorbia, me, Navadi Lago, Long Long Choncho, Pusin Jen, the Lube, eh? 2 years and me, 2 years, me, Viaji. Two ye nyip shit de ancient men. Piro, two ye baro.
Parohi Pinyashi Bonaji Piro Rezugaha go a meso Rezugaha go a meso Jo Jokain Biro Dindare a mabo Jokain Biro Dindare a masura Shirong a me Igari Dindare Kuke male Jurine Dindara Kukegaro Lea Wonjiro Varomu Ero a tedanza ribano Ero a tedanza bogu ribe Ero Jo Dain a maha Lea mire go dinda vire Jo Dain a ma ye Biro yata de ye Biro the tea ye Biro Dinchin a mabo Penadin Savari vare chimmy the dinchin a mabo Lady Yaria trade a dinchin a ma O Kugilu yomazo a combana ye wonjita naro a con wonjilu yomo Eddie a maji ye Biro tagaza ye Biro mugo dindezire wana da di luko hare Pidanza maye Dru set the yap Di ngaba di lao lono jion tenjare Ero raza madame di za uba raza buro ido Rezu go dar re di ti do no do wari go dara Gani ke ga da da zana guru dhamme bade ti da Ero di bogo Sada uwa ngaba di lao lono jion tenwo jien Senje on sao sao jare Eri ma bhiyanji ya du ye Miu Daga le bao ne Miu le gao ma Piro nao de che ka Du ye nando da ka ma Niya chao ta na Miu da ka le bao ye Miu le gao ye Nando da ka bao ye Eri chao ta na di ma de Alu dengo alu manda Alu bire niya jiri go Sao lo piro nirai nirai chao ten Ago unja kan piro Oh, chao ten chao ten lo biora Chao ten kuke ni ne biora Nene li ten ya ma wana Diyo chao ten Damira kuna ka bjitan za ma Wotu gu dwa tau lai lo si ye อัตตปยาตะถองหาต้งเนสาหลอกซาหลอกเดอเนธาမျိုးတွေ့อ่ะอัตตปยาตะถองเออแล้วอัตตปยาตะถองကိုต้งเนสาหลอกซาหลอกเดอเนธาမျိုးดิ6ต้งเดอ่ะไอ้บะมานะโอ้ไอ้หลุตัดมาคุกิโลดิ ဒီလေသမားတွေတုံးတဲ့ထွန်တုံးပန်းတာတွေပေါ့နော်အဲ့တော့လက်ထွန်တဲ့နေရာမှာတုံးတဲ့ပစ္စည်းကိရိယာတွေကိုနင်္ဂလန်လို့ခေါ်တယ်အဲ့ဒါတွေကိုအကုန်လုံးရေစေးပြီးတော့တန်ကြီးမတက်အောင်ထောင့်ထားလိုက်အောင်ပဲဆိုလိုရင်းရတော့ဗါတယ်တော့လုတ်ကင်စားတောက်เสียမလိုဘူးစားချင်းတန်ရင်အဲ့ဒီသွားပြီးတော့အလူမတ်တာမှာသွားစားလိုက်အောင်ပဲနော်တတ္တပနာဒါနဲ့တခါတလေကြာလို့ရှင်ခေကိုခေတပြည့်တို့အနေထားနဲ့ဆို
အဲ့တော့သူ့ရဲ့အလူဒါနလူဒါနနေရာမှာစိတ်ဓာတ်တွေပြင်းထန်တာတွေလူရတန်းရတာတွေပျော်မွေ့တာဇံဘူးလေးတစ်ခုလုံးမှာပြန်နံပြီးတော့နေတယ်လူတိုင်းသိကြအဲ့ဒီချိန်အဲ့ဒီကာလသူတို့ရှိမှာအစဉ်ပြေနေပေမဲ့လို့ကာလင်ကတိုင်းဒန္တာပူရမျိုးကာလင်ကမင်းကြီးကာလင်ကတိုင်းမှာဒန္တာပူရမျိုးမှာကာလင်ကမင်းကြီးရဲ့မင်းပြုတ်နေတယ်သူ့ရဲ့ကာလင်ကတိုင်းမှာကြတော့မိုးကမယွာဘူးမိုးမယွာတဲ့ခါကျ
bari. Azahara chute de kama, lurima yoga pit. Erangajan yoga mapia, pamlo, papia, eh? Arabi wansam. Erom guagu, Arabi wansam, Ahara chute, eh? Yoga visited. Eroda Kuma bada chute de najad, nyada chute de. Ero Arab biwa bido, jama y go on. See poing poing liana biore. Ahara chokba, nizinsa, parero, yada chokba. Nizinsa, mama jama mi, yada chokba, so on sa. Erodigning a chin, a long game zaun, a cham yaisan le one shoma. A chu of yaisan le see you fima, horomola. A sam yaisa lojin le a bulone bomb. Ero, o yada chokba, so on sa. Ero mogam lurima yoga pite. Ero be dom you. Never digger. Mokong yi share be number nigger. Salong mod de de be number donga yoga be dom you pied or luria inga ni twelve. Nigger now. Nigger now. The bureau swell under de tana ubara machine swell under cana machine luro. Tibiga be dano. Tamero the bureau yongan siaro ye. Zado, pata biama, nigger na luria twelve bido. Diluva pata biana. Ero inga ni twelve of your. Ero inga ni twelve bido, galiri would lagani sway, ho ho di di.
Kogo yame, ago yame, udi yame, lele, duala neja. Ero rhino be don't luria, erichema. Bede jondu la regama, alon soup bombido, danda bura mugo, duare, dine the rhino de vilo, danda bura mugo, duavido, menegama, sanda biajare, erichema being yiga. Lay down your ringa name me, bido, gibido, eri adani ujare, ah, dilure. Baja la onia the le lo benjiga made a kama. As you mean ye, the line of yeloha. Beji conamu, gabeji domu chiponi bare, moa majora, causavariga, biasi, causavaria, biasi, or salam modemu, bidi, chit, luriha. Azada, mabizon, a dragon, magona, sani, a dragon, yoga, re, nesamu, tan, kanya bido, enga, ne, trapido. The media will lag on his webby or Udia may lily dwala ne jabare. As ye may ye mo you are on look beva. Never oh, she may ne moma you are wrong. A party look at jarro. She may ne moma you are lushin, a loo be red. Ubo di la south divido. Di la you be do jet the dikane, when be do neza myakin a boma. Cone alone ate dead. Eri lo a la lushi lushin. Cone a joraka pavilla. Mo you are rabe. She mean a little loaded hobby, she mean a loaded moyo and nemo. Nga lo me so we do a ludana bede, ubo sound dine, dila tame bido. Jet the dikane when bido nizam yakin boma, conia eight do, nya leve moa babele. Now what the mayuam ye, mayuav genet. Erija madua, bianjia, madi was set bido mede. Peloro, meno kine dang nga lo bibi mo, mayuaro babela. Nga basa lo then le. I see Menji ain't about that Muma, Denizia, Gorovia, Menji, in the now one na loquayat, Mengla Sengishide, I mean, Senna, in the now one na, in the now one na loquayat, Mengla Sengishide, Eri Mengla Sengigo, Duacome, Eri lo Mengla Sengi, Duaco, Lai Lushi, Moyuanai, Hadusen, Duacoyao, do a set that inga in a bizone, set that inga gone, eh? Do go double cabos, Malu, Belolo, Dusen, or Duacomaro, she menji. Eri, Gor, Denizia, Gorovia, Menin, Adu. Duambido, Shambia, and Bido, sit Isiam, Lowood. Do not do a sit Isiam, Lowood. Tis Denizia, Gorovia, Menia, Alu Danama, they be do tatan, Luya Dian, they pure it. Ero Dugo, down there, Lu, Shilo, down me and down game, Solosian, Tanza, and other do Ugong, Chapido, Lubo. Woman Levu. A mean gown in a messy long or topido. Bebule, womanly would rind of ye longo. Walk where allo a busy unnamed bedo, rind of ye long, lu yabule, duma, womanly boo. Eri lu, a lu danama, they bedo, yet your tatan nere, eri denesia, gorbia, menji adwe. D denen babsen, in the now one na lucoyare, parero, mengala sen logaro. Pios yamalu, a bio, hold on, Ero a what than ya see do daddy. Down lotion, tijabo beva lay me. Had as a lotion, but do dwa down nine the lay. Bonari down nine lay me, so we do. Eri bona yagani, bona si yago covido. Bidden betida, gun then gun tida wale. Did the gara daman abuse of the gara, gong on juid, a bit of bidden betida. Oh, shoot him with the wale. Bidden betida. Did the gara daman a day beggar, whom I dwa down a kama, bola. Ero, the nia in biologian. Oh. Seeing that death of all wallet. A long gaze, I mean, lotion, lotion. The guest sent the gay bala lotion. Janet a chance that we don't be mess with the bones and mule. At a booze on the garage will be beetle, yakari be beetle. Eddie sent you down boot or drip. Ain't up but that mule at a low light. Eddie yadiri alabama, parade bayas or alley at a limata, parade bayas or a landa yakana. At a landa yakadra drew ye coobins in a laramo, paying yet parero. But in a top ban moon era, you widow Lara. Kiedwa than you widow Nia Rama, Danya Laube, eight widow, Lilim Yamiana, Dwalada. Nay yet don't yell out Jaro, Muragaya, Muragaya or Eddie, Muragari, a Lumandama. Erosazia Zidariza widow. Kanagogo, Ero anabi widow. Bear a chain ya, bear a calm ya. De a Lumandago, Shimbi and G. La lay malay, lo made a kajaro. Ludiga, shimmy yiga di illumanda. The bekama, don't yet bella. The beka don't yadra, the bekadra, sang ayebe. Sang ayema,
3 ရက်ပဲ လာ တယ်တဲ့ နံပါတ် 1 14 ရက် အဖိတ်နေ့ နံပါတ် 2 က 15 ရက် လပြည့်နေ့ သို့မဟုတ် လကွယ်နေ့ အဲ့တော့ အထမိယံ 6 ရက်မြောက်နေ့ အဲ့ဒီလို 14 ရက်မြောက်နေ့ 15 ရက်မြောက်နေ့ 6 ရက်မြောက်နေ့ ဒီ 3 နေ့မှာ တစ် နေ့နေပဲ လာ တယ် အဲ့တော့ မနက်ဖြန်ဆိုတော့ တော်သလင်း လပြည့် လို့ ပြောရတော့မှာ ပေါ့နော် အဲ့တော့ မနက်ဖြန် တော်သလင်း လပြည့်နေ့ ဆိုတော့ အဲ့ဒါ မနက်ဖြန် လာလိမ့်မယ် လို့ အဲ့ဒါ ပြောတယ် တပည့်တော်တို့ ဖျားခေါ်တဲ့တရားမှန်သမ्याတွေကိုရက်လနဲ့နာရီအချိန်စက္ကန့်တိတိကျကျအရှင်းအာနန္ဒာသိတော်လဲပဲဒါတွေကိုမှတ်တမ်းတင်နေလို့ရှိရင်နောင်ပုတ်ကိုတွေဘာဖြစ်လဲတေဆောင်နေရတာမှတ်မှတ်နေရတာဒုက္ခရောက်တယ်ဆိုပြီးတော့အရှင်းအာနန္ဒာကဘယ်လိုပဲမှတ်တမ်းတင်ခဲ့လဲလို့မင်းအေဝံမေတုတံဆိုတဲ့စကားလုံးနဲ့မှတ်တမ်းတင်ခဲ့တယ်နော်ဒါကြောင့်မလို့အဲ့တော့ကရုဓမာခါတော်နေ့ဆိုတော့ တော်တဲ့လာပြင်းနေလို့ပဲတမန်ကြဆိုအဲ့တော့ပုံနာတွေကနောက်တည့်ရက်မှာမင်းနဲ့စောအရှိပဲတကားမှာစောင့်နေကြတယ်အဲ့ဒီညမှာဘုရားလောင်းမင်းကဒနေစရာကိုဒနေစရာကိုတော့ဗျာမင်းကမင်းနဲ့စောရေချိုးတယ်ဒါအလူမန်းတဲ့ဟိုသွားကန်နေဘုရားလောင်းပြင်ဆင်ပုံလေးနော်အဲ့တော့ကုသိုလ်ကောင်းမှုတစ်ခုကိုလုပ်တော့မယ်ဆိုရင်စင်စင်ကြင်ကြင်နဲ့လုပ်တာပဲအဲ့လိုစင်စင်ကြင်နဲ့လုပ်မှစင်စင်ကြင်အကျိုးပေးတ
ပြောတော့မယ်ဆိုလို့ရှိရင်လက်တွေပါတွေစေးတာကိုမျက်နှာတွေပါတွေတက်နာမျိုးဘုရားတော်တော်ရင်ကတ်တော့မယ်အဲ့တော့ဘုရားစီသွားတော့မယ်ဆိုလို့ရှိရင်အဲ့လိုအဲဒီတိချာချာတတ်တတ်ကြီးရတတ်တတ်ပဲလေတနည်းအားဖြင့်ပြောလို့ချင်းတတ်တတ်ရှင်လေးလုတ်ပြီးတော့သွားလို့ရှိရင်အဲ့ဒါပို့ပြီးတော့အကျိုးကျေးဇူးများတယ်ဒါဒီဟုတ်ထုတ်ထောက်ရင်လည်းသိနိုင်တယ်ရေတွေချိုးပြီးတော့ခန္ဓာကိုယ်ကိုနတ်သားတွေ
ကိုယ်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 
ဒီတော့အဲ့တော့ဝရဟဋိက္ခန္ဓာဝရကတော့ညက်တဲ့ဆင်ရဲ့အပေါ်ပေါ့လေ။ဘာဆင်လဲလို့မင်းလို့ရှင်အင်ဇနဝနမင်္ဂလာဆင်တော်ကြီး။ဟုတ်တယ်နော်။ခုကိလို့အကောင်းစားဟိုကားတွေနဲ့တူတူပဲပေါ့။အဲ့ဒီဆင်ကလည်းပဲတကိုးလုံးအဲ့ဒါတန်စားဆင်ထားတယ်။တန်စားဆင်ပုံလေးကိုလူကန်နေချိန်မှာအဲ့ဒါပေါ်လာလိမ့်မယ်အဆင်တန်စားဆင်ရင်းနေရ။ အဲ့တော့မန္တေနပရိဝါရေနအချင်းရံမှာတယောက်တည်းသွားတာမဟုတ်အချင်းရံပေါင်းမြောက်များစွာနဲ့အရှိဘက်တကကိုသွားအရှိဘက်တကအလူမန္တမှာရောက်ပြီးတော့ဆင်ဘောကနေဆင်းပြီးတော့လူခုနှစ်ယောက်ရှစ်ယောက်လောက်ကိုကိုယ်တိုင်ကိုကြတူးလက်နဲ့တာဟတိကကုသိုလ်မြောက်အောင်ပေးလူပြီးတော့ကြံတဲ့အချင်းရံပရိသတ်တွေကိုငါပေးလူတဲ့ပုံစံအတိုင်းဆက်လက်ပြီးတော့ပေးလူကြလို့မှာပြီးတော့ဆင်ဘောပြန်တက်ပြီးတော့တောင်းမဲ့တကားအဲ့တ
ကိုစောင့်ရင်းနဲ့အဲ့ဒီတောင်ဘက်တကားရဲ့အနီးနားလေးကနည်းနည်းလေးမြင့်တဲ့နေရာမှာသူတို့ကနေရပ်ပြီးတော့အဲ့ဒီဘရင်လာကိုစောင့်ဘရင်လာကိုဘရင်လေးလာတဲ့လာကိုလက်အုပ်ချီမြောက်ပြီးလက်အုပ်တွေမြောက်ချီပြီးတော့ဇေယတုဘဝမဟာရဇအရှင်မင်းကြီးအောင်မြင်ပါစေအဲ့ဒီခေအဲ့ဒီကာလကတိုင်းသူပြည်သားတွေဟာမူကြီးမယာဒေနာပတိတွေကဘရင်နဲ့တွေ့တိုင်းတွေ့တိုင်းမှာလှုပ်လေလှုပ်ထားရှိတဲ့အလေတကူကတော့ဘရင်ကြီးကိုအောင်မြင်အောင်ဆုတောင်းပေးတဲ့အလေပဲဇယပေတော့အရှင်မင်းကြီးအောင်မြင်ပါစေဒီနေ့မှကံပုတ်ဇယတုရကံပုတ်မပါတဲ့တော့ကြောင့်မလို့အရာအားလုံးအောင်မြင်ပါစေဆိုတဲ့အဓိပ္ပာယ်ကိုဒါတက်ရောက်တယ်အရာအားလုံးအောင်မြင်ပါစေဆိုပြီးတော့အဲ့ဒါအောင်စုပေးတယ်အဲ့ဒီအတန်ကြားတော့ဘရင်ကြီးကခုနကဝရဇိန်ချုံးပေါ်လေဒီနေ့ပြောနေခုလည်းပြောစိန်ချုံးပေါ်လေထိပ်ဘူးမှာစိန်သွားတက်ထားတာတော့ဒီအဲ့ဒီစိန်ချုံးလေးနဲ့စင်ကြီးကိုနောက်ပြန်လဲပြီးတော့အဲ့ဒီပုံနာရီစီသွားတယ်အဲ့တော့ပုံနာတို့တဲ့ဘာလိုချင်ကြသလဲမေးလိုက်တယ်ဘာလို့អော်သလဲလို့မမေးဘယ်လိုမေးတော့ဘာလိုချင်ကြသလဲလို့မေးလိုက်တယ်မေးလိုက်တဲ့အခါမှာပုံနာကြီးတွေကဘုရားလောင်းရဲ့ဂုံကျေးဇူးကိုချင်းမွန်းတဲ့နေနဲ့ဂုဏဝေါ်နေတာဘုရားလောင်းရဲ့ဂုံကျေးဇူးကိုချင်းမွန်းတဲ့နေပထမဂါထာရောက်လိုက်တယ်တဝါတရင်စာတိလင်းစာဝိရိဒွါနာဇနာတိပဝန္နယဇနာဝန္နေနာကာလင်္ကသမိန်နိမိမတိတဝအရှင်ဒနေဇယကောရမမင်းကြီးရဲ့တတ်တင်းစထက်တန်လာပါတဲ့တရားတရားနဲ့သီလင်းစသီလတရားကိုဝိရိယတော်သိရခြင်းကြောင့်ဇနာတိပ
Denizia Gorovia, Minji, Dawa, then Minji, that ends at the Radiagolagon, dealings at the Ladiagolagon, we did what Dimi Yadi, she read it. One nine swing will also jog them from Yarego, Erika, Erika Laga. The bureau did one not that Laga, Erika, Erika, Eri, Dimpima, swing will also jog them from Yago, Hore. In the now one in a in the now one of me, the Mingla Sengi, the Galinga, the main Galinga, Menji, at Tamanimi Madi, Lelegejavavi, Solo Yingaro. Pau Solo Narello, Melosin. Tipi Yenjigo, Naru, Twa Down Lotion, Decent Eka Mocha, Biba Me, Bima Velo, Yonji, and Nene. Eddie in the now, me in the now one of me, the Mingla Sengi, ne, Galinga. Pay in G. Beat a shoeing with oats, I jot them, but a myari go. Shoe we raw. Carlinga, mingi, a sima. Ega mocha, singi. Yava yazi me, sure. A biomune, biobi raw. Pane pane legger. In the now one na sin, eh? Shoeing oats, I jot them, but a myari, lelegger, no? Shoeing oats, I jot them, but a myari, lelegger. Do I dig out a shoe gave you golly? Oh, say young ho, legend, you go long babylas, eh? You get BB Zure, David. Dilo, you get Araga. Dissing go to room, my bind by Vene. To roo send loom you. She dishing goes out of them from Yari, Lelegate, Sure, a Davega. DB in ye, Denesia, Gorovia, Menye, Radiane, Dilandiago, Yonjilo. Don't join that what down ye, Ega Mocha Babile. Be my vesure, Yonji Jenna, at a drua legate. Eight the Nile Hore. Now the checker ends an hour one in a. One and the one other aga, the boga, one and gona, one and dozo as a long talking abbey, conjezu with chimon and it. Conjezu with chimon and guna, guna, one and gongo, a chin denizia gorovia, many a gongo, is now one nina. Is now one as engine and nimi madi, allow asa, puge babi, lele gabi, solo raga balesro. DBNG, tradiane, di lago, yonji de jamlo. DBNG. Down lotion at that down pain and theta decent laugar of Babylon, eh? Mabina, Machu, Egamocha, Bima, eh? So that you are genuine, Ailo, Tabe Man, the Mupon. Ero Gamin, that are the Albulopon, that are the Azura, Gamma Balana, that are now within our old Gabania, that are Ganaganya, Julia, Ganaganya, Julia, Babylon, eh? Lilin and Tede Wenwen, Jongida, Erao, Ogabana, that are. A boy and young Gina Mo, Terre, when Lilin and Young Gia. The Ladia Lebe sounds either Namara de la Malone Jude, Awidegama de la Chemine de Lago. At one other hour, or Erika Erigala, Eri de Darima, do one now, one now, Lotone. Diniama de the na, oh, de the na, a nene, Shuigo, Udi Vido, Hobby Melo Lebe, Jane, Muiri, Shuiri, Sajide, Saba Ozari Lebe, then eat and then me out there, Babiro de Drugo, T. Bian Dom, oh, send Domo Gaysama. သူတို့အတွက်ပေးလိုက်တဲ့တည်းမှာရှင်ငယ်ဥစ္စာကြောက်တာဗြဟ္မာအပြင်ဥစ္စာစပါးတွေစားစရာတောက်စရာတွေလောက်အကုန်လုံးအသုံးဆောင်တွေအကုန်လုံးပေးလိုက်တဲ့သဘောအဲ့တော့အင်းစနာဝန်နေနာအင်းစနာပုံစံတမနာဝန်နေနာအီမီနာတဝနာဂေနာတဲ့မျက်စင်းပုံနဲ့ဒူတဲ့အစင်းရှိတဲ့မျက်စင်းပုံနဲ့ဒူတဲ့အစင်းရှိတဲ့ဆိုတော့မျက်စင်းပုံမျက်စင်းညိုပရိနဲ့အရောင်းလို့တပည့်တွေကဘွေးတယ်မှာဒီစင်ကြီးမဲမဲကြီး
ပါလာပြန်တယ်နော်အဲ့တော့စင်ပြူတော်လို့ဆရာတော်ပြန်တဲ့တဏ္ဍာဆိုရင်ဒါမျက်လုံးလေးပဲညှိုးတယ်လို့ပြောရမှာပေါ့အဲ့တော့ကြီးကျယ်ပြီးတော့ယူရမှာပေါ့အဲ့တော့အင်းစနာဝန္နမီတဲ့မင်္ဂလာစင်လို့ပဲပါလာပြန်ပါနော်အဲ့တော့ကာလင်ငယ်ကမင်းကြီးရဲ့အထံမှာနိမိမတေဝိနိမယဝေဒေနာဂဏိမလဲလဲတဲ့အနေနဲ့ယူခဲ့ပြီလဲလဲလဲနဲ့ယူခဲ့ပြီဆိုတာဘာတော့ဆိုရင်စင်နဲ့ခုနကဘယင်ပေး
ကိုယ်ကျွေးတာမွေးတာတွေလည်းလက်မခံခဲ့ဘူးလားဆိုရင်လို့ရှင်လက်ခံခဲ့တယ်စားခဲ့တောက်ခဲ့ပြီးပြီးဗိုက်ထဲတော်ဝင်သွားပြီနောက်တောင်းတဲ့ခန်းကြတော့ရှင်ဒီစကလုံးတွေကပို့ပြီးတော့တိတာတယ်အဲ့တော့ဆိုလိုရင်းအဓိပ္ပာယ်ကတဲ့ဇနာဒီပါကောရဗျာတိုင်းပြည်ကိုအုပ်ချုပ်နေတဲ့ဒနင်းစရာကောရဗျာမင်းကြီးမယန်းတို့ဂျင်းမယန်းကျွန်တော်တို့ဘုံနာတို့ဒီတဝအသင်မင်းကြီးရဲ့တရင်စားတရာတရား
ောရာဇာယာစီတော်အင်္ဇနဝန္ဒနာဂန္ဓတ္တိ
ဒီတနေ့စရာကောတော့ဗျာမင်းကြီးရတ္တရာတရားဒီလာတရားနဲ့ပြည့်စုံတဲ့အတွက်ကြောင့်လို့ဧကံမုချာငါတို့တောင်းလို့ရှိရင်အင်းစနာဝနမိတယ်မင်္ဂလာစင်ကြီးကိုဧကံမုချာပေးလိမ့်မယ်ဆိုတဲ့အရှင်မင်းကြီးရဲ့ဘုံမှာယုံကြည်တဲ့စိတ်နဲ့အဲ့ဒီမင်္ဂလာစင်ကြီးကိုအင်းစနာဝနစင်ကြီးကိုကိုးစားမဟုတ်တော့လည်းပဲအတ္တနောတန်တကေနာဝိယကိုးစားလို့ကိုးစင်မဟုတ်တော့လည်းကိုးစင်လို့ကာလင်္ကာမင်းကြီးရ
ကိုယ်တော်ကြီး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 
ကိုယ်တိုင်မှာသိပါဆိုပြီးတော့အဲ့တော့အရှင်မင်းကြီးဒါတော့ဗမာပြန်ပေါ့နော်အရှင်မင်းကြီးအရှင်မင်းကြီးရဲ့ထဲထဲဝင်နေတဲ့ကယုံကြည်တတ်တဲ့သရတရားနဲ့စောက်တိုင်းမှုသီလမလွန်ကျူးမှုသီလကိုသိပြီးသားမို့မြတ်စင်းဘုံစင်းနဲ့ဒူးတဲ့အစင်းကြီးတဲ့ဒီစင်းနဲ့ကာလင်္ကမင်းကြီးစင်ကြီးမစင်ကြီးဒေဇာဘောက်ရရစီမဲလို့အမခန့်ကျေပြီးပြီးတော့ယူသိမ့်ယူထိုက်တာတွေယူပြီးပြီးစားသင့်စားတတ်တာတွေလည်းစားခဲ့ပြီးအခုပြောခဲ့တဲ့စကားအတိုင်းပဲအရှင်မင်းကြီးကိုဒီစင်ကြီးကိုကာလင်္ကတိုင်းပြည်ကိုယူဆောင်ဖို့ကျွန်တော်တို့မျိုးဒီရက်ဒေသကိုရောက်လာပါတယ်အကျွေးလာတော့တဲ့ပုံစံမျိုးနဲ့နော်နောက်တနည်းဖွ
Dalao mien mien de bhyin ji ha atat daw na daw tu atat ko pe bo won ma le ye di tarisan phit de mingala sin ji lo e ga mo cha pe nai le me bro yong ji je ne ka lin ga min ji ye athama di insana wona sin ji ye atin insana wona sin ne mingala sin ne atin min ji ye goun jesu ko le le pi do le le pi do pyo le le pi do le le pi do la kae ba de Tina Idagada, Dajamu di Yadizago, Yola Yavare, Erizagaujaro, Payalonga, Babian Yoles, Payalong, Gorbia, Meniga. Does he all Yamana Imana Gambri, what it were, Tanan Caridan, Dukaridan, Mazineda, a Dembonaro, de Mingala Senji, Lele, Biro, Sagere, Ozaria, Oh, Sage the Miari, Wage the Miari, ha, Congon Sapire, Lupe, the Botava. Oh, Maman Gangan Lerelu with the water leva. Erodi adre, Marsin Eda, Ba, Mamma Buvane, Yadalingadami Wawa, Naganda de Dami, Dizin Yigo, Kanago, Marsinare, Sendare, or the Kuma, Majan, the Kuma, Mapio, Vene, Sendare, Dime, the Miniro, Luna Liba, Mezu, Vido, the Mada de Dua, Erobaro, Abizaga, Bio, Vido, Dua, Dizagaloni, Biore, and Nabizaza, Bizaza, Yoda, Ode, the Gizadi, the Vede, Abdi, Kate Ba. Abdege Babo Basriya was so eden, the Rami of Yamana Naga made a Raza Rahan Raza Bogan, Yeda Dina, Alingadan, Himaza La Visan, and Dada Tengizada, Yena Gama, Babura Lezro. Logama Lu Amusa and Amusi de Namadega Anna Beza. Gogo Miko Bido, Nida Durigo, Goa, another Asaha. အစားအစားတောက်ဆိုတာမှတ်ပြောတာတနည်းအားဖြင့်ပြောရင်ကိုယ့်ကိုမိခိုးပြီးတော့ကိုယ့်အလုပ်ကိုလုပ်ပေးတဲ့သူတွေကိုရိတ်ခါထောက်ပံ့တယ်စားစရာတွေပေးရတယ်လာစားတွေထောက်ပံ့တယ်အဲ့ဒီလိုကိုယ့်ကိုမိခိုးပြီးတော့နေကြတဲ့လူသားကတမျိုးအဘိဇာကကိုယ့်ကိုမမိခိုးတဲ့အတွက်ကြောင့်မလို့ကိုယ့်ကထောက်ပံ့စရာမလိုတဲ့အဘိဇာဆိုတဲ့လူသားမျိုးကတမျိုးလောကမှာလူသားတမျိုးပဲရှိတယ်ကိုယ်ကထောက်ပံ့ရမယ
ပြည့်ပြည့်ခါခါကြီးပြပြခါခါကြီးပြပြခါခါစကလုံးကြီးမပေးနိုင်ဘူးမကျွေးနိုင်ဘူးမမွေးနိုင်ဘူးမထောက်ပတ်နိုင်ဘူးမကူညီနိုင်ပါဘူးဆိုပြီးတော့ပြပြခါခါကြီးပြောပြီးတော့ဘာဖြစ်လဲဆိုရင်ပြန်ပြီးတော့မပေမြင်ရဘူးတဲ့နှစ်မထုတ်ရဘူးတဲ့အဲ့ဒီစကလုံးလေးကကောင်းတယ်ဒီစကလုံးလေးကိုဘသူကပြောလဲပုပ်ပန်းစရိယာဝတ်စောဤတန်ဒီစကလုံးလေးကဒီမာရန်လေးကအမေတွေကွယ်လွန်သွားပြီတဲ့တင်းစရာကောရဗျာအဖေလက်ရှိရှိနေတ
ရတယ်လို့ဒါအဓိပ္ပာယ်ရတယ်။
Ero amebe yare, ngadare. Gogo ago de gene yawlare, gosigo yawlare, duha. Now so eri bogoria, balawe, mia piani vazi, mingo, mabina, matabana, maluna, madana, magunina, mauzo, bibuca, biobido, mabe mi banere. Ero tatna in the laudo, babiles, eh? Gunilai bad. Ero the rami of Yamana naga, midan raza, raza bogan, yada dina. Be made at the bonaro, di, senigo, be made. Dizini Adamamo, Razara, mea tidando, mea, me, Raza, Bogan, men, menu, ya, don't zombie, do ya, da, dina, chayambre, da, hizo, dimend, dimend, dizini, dizini, Adaman, sim, ho, wood, a chayanji, de sin, dizini, go, miko, bido, meet nazu, ain't down zoo, naya, at them we want your build. As we have other dizini. အဲ့တော့ဘယ်လိုပြောမလဲစင်ကြီးကိုထိန်ချောင်းရတဲ့သူတို့ဒီစင်ကြီးအနာပေါလို့ရှင်နာကူပြရတဲ့သူဒီစင်ကြီးကိုရေချိုးပြရတဲ့သူပေါ့အဲ့တော့စသဖြင့်ဒီစင်ကြီးကိုအမိပြုတ်ပြီးတော့နေနေတယ်မိသားစုပေါင်းဘယ်လောက်ရှိလဲဆိုရင်900အိနောင်စု900မိကိုပြီးတော့နေတယ်အိနောင်စု900ဟာမိသားစု900ဟာဒီစင်ကြီးကိုမိကိုပြီးတော့နေတဲ့တို့ကြောင့်မလို့ဒီစင်ကြီးတက်တက်လက်ပေးမလိုက်မပေးလိုက်ပါဘူးဒီစင်ကြီးနဲ့
ကိုမှာရွှေကွန်ရက်နဲ့လဲဖုံးလွှမ်းထားတယ်တဲ့အဲ့တော့စင်းနာစင်းနာကြည့်ပြီးတော့သာသာတဲ့ထိန်ဒီစင်းကြီးကိုမောင်းနှင်းတက်တဲ့ယထာဒိတ်စင်ဒိန်းကြီးနဲ့လဲတကွာထည့်ပြီးတော့ပေးလိုက်ပါမယ်အဲ့တော့ဂစ္စရာယေနာကာမန်ဒီစင်းကြီးကိုခေါ်ပြီးတော့အသင်းတို့သွားလို့ရရက်ဒေတာကိုသွားနိုင်ပါတယ်ဆိုတော့ဒီကာထာကြီးကိုအဓိပ္ပာယ်နော်အသင်းမင်းကြီးယထာတရားနဲ့ဂုံတီလဂုံတရင်ကိုကြားပြ
အစာအဟာရအစရှိတဲ့လမ်းစာရိတ်ကအစရှိတယ်နဲ့ကျိုးမွေးထိုက်တဲ့အန္နဘိဇာပုဂ္ဂိုလ်ရဲ့နောက်ကိုကိုမိခိုပြီးတော့နေတာမဟုတ်တဲ့တော့ကြောင့်မလို့ချင်းမြောင်ထောက်ပံ့စီရမလို့လဲအဘိဇာပုဂ္ဂိုလ်ရဲ့ဆိုပြီးတော့လောကမှာလူနှမျိုးနှစားရှိတယ်အဲ့တော့မိမိကိုမိခိုပြီးတော့နေတဲ့သူမမိခိုဘဲနဲ့နေတဲ့သူဆိုပြီးတော့လောကမှာအုပ်စုနှုပ်စုခွဲလိုက်မယ်ဆိုရင်နှုပ်စုတည်းရှိတယ်အဲ
Yasi dewa Pisa di diam, the zone the cool down da vido lad. Era letter, okay, you do a size, yes, she did, no? They do the Kale made to laguda. As you made to go genova. Chuju da bioma, no? Ah, good and wow, now I love you all. Go, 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 Tugu, they keep, they can be door, then Hara, maybe the young area, but I don't. Then I don't know. Elo may be mu Yadem Lazen Yaden, eh, hold on, I imagine, Elo may be mu and yak. At a Sudan Molly, that bow is Agadabunya, that you might read what is that Yama, Ero. At a bow we got dab shibu, ye, and yere de la Zak Gudu, Bunibu, Yiji, Hormola. At a Manevian drug a dinia, Babulas, eh? Bow we be, Hormola. Tabaka drug Manevia, bow we be, and bow we got dab shia. At a bow we got dab yaman, but did what is that Yam. Tabuli danu bana idea, said le, adama bini said levido dragonia said lema. Error, be made. Error, do a balu be my resolution, and may pity up your tal look, mega. Balu be my lesson, eh? And may pity a dilu, your tal look, and may pity a dilu, then I be look, and a be my bar. Error be my bar, deep be my. Error, disen you go meet, send the indo, send ziku bure lude, error me dazu, when, and an aya, error in it, a qua bileba mar. Be like Bame, ascendance, I say, ascendance, I'm you muted in the same beetle. She going in a pond run beetle. Be like me, at a sending you go call, we don't then know Lucidania, go change and at what, at a Lucidania, Dwaja, Edima being Yiga, Eddie Saint Yibo and the same beetle, Paya Longa. Was I ya datwa? Sagana Babylas, eh? Sagana baby, no? At a bazana baby, the girl, let me be with a general. Saint Yan is same beetle. Or Saint Bogani Beno,
Ero hati kana wara gadowa mahadat do wazaya datwa senji boga ne biro segalone zagane be biro semboa ne sen biro senjo leji de. Ero leya ye le biro donye leji de yue jaga be nama mia sen danza senzia limian ludi de lehe. Sure ye jene senzia lo ume zon tabiro sen ume de bo. Ero senzia ludi de zoologian tabiro sen ume de bo sunza senjin leba jile de kama. Azena zama senja di de mneya. Madwebu, a gono abi senhara. Ero, eri senji ye. Enza na wana mingla senji ye na mongo gan pido bona shiyao ye letegu te pido. Shwege yang kain pido. Ero, nanda yiri tomwana ne jibo, jimwe yiri wano. Ero, jimwe yiri ne pian pido. Yiza cha lutan lai ne. Bona ji, bona ri alebe eri ma. Ero, achanya ne dekwa, achanya midazi uwe ngaya ne dekwa, bhi eri senji go lakhan biro, senjao gobo ma sen biro, dana puramyo go dwa biro, bhi enji go, bhi jare eri senji go, senjao labi meluwe muwa, mayuwa mye, mayuwa webje ne bian. Ero, bhi enji ya senza, aza daduru ya muwa yuwa loda, nakaji bino, ero, bhi enji ya senza, genu go garaga, menu mingla senji yao laro lebe nebe muwa mayuwa di bala, soro se biro, mimya ne kama, muwa ya raka, diri denenzi ya goro bia meha, Guru Dhamma Ajengu Jinlu Pshilau De Sobiro Guru Dhamma Ajengu Ngawa Dila Ajengu Jinlu Eri Ngawa Dila Ajengu Jau Da Lien Du Ye Daimbi Ma Sangha Ye Dajin Say Ye Dajin Moyuara Pshilai Me Ero Bayan De Dage Daya Sao Ne Solo Si Eri Daimbi Ma Bani Ye Dajin Moyuara De Le Su Sangha Ye Dajin Say Ye Dajin Rasanya itu jenis ayat jenis muiyar eh, renyo guna nu bahwo, ero renyo guna nu bahwo sida imat dari sana gerada guna honda bikiri kapuio, ero di muiyar ah bayen ngawatila thayne gongji tu jauh jele me, di mengelar senji ma duye si ting si dek dek gongji tu di si rum si si do lebe. Ero kaita ga buyo, balau si nai male. Di moyo ala ono, mesi busu re dei bebe no. Babiro ero moyo ala ono, mesi dedo yamo dula lue babiro. Moyo ara, ero moyo ara, senji jauro moho u bajau no. Ero dain de bengin jine rewa dain du bidare ngawa di la tain lue. Ero di nai jeda leng na mi wada. Ero da zolo jen di sen dan da senai dain me duya e chan ya ina zu ngaya ne rewa di senji ko biang ko doa biro e bengin u biang be. Eri bengin jiga ni biro guru dama lu kore guru dain du dain dare jen jare ngawa di la. Ero duro sao sao de bong zan dain shui pi lua ma ye biro yuge kwa su biro. Ero bong nare yo di de karo amat du iba te biro lo lai de. Ero lo lai biro bengin jiga. Eri duro wa doa biro eri bengin jigo duro yulare. Time senji ko ane cahaya berita ni rewa. Si menji di senji jauh tu time ji ko yau do lewe. Jono ro time ji ko yau do lewe. Di time ji ma, jono ro time ji ma. Di mau mayuahu, mau mayuah mieve mayuah si ni de. Aro si menji guru dah malu korang ngawat dila ko thayne lu jabu de. Aro si menji jono ro ye menji alebe. Eri ngawat dani ko ngawat dila ko thayne ne. Guru dah ngawat dila ko thayne ne. Aro di shui bilwa ma. Eri ngawa di la yebi ba, yebi ro juga ba lo malai de. Ero jono ro guru drama guyu gwen, ngawa di la guyu gwen be ba. Ngawa di la ukaun di bo mui maya re ke, no? Dame di de duri ero da haji miro di du. Pare ro? Posa ma di du, cio nua zure ke ka la ba. Ero di de du a jen miro sen ni bji ni de a jen, ma di de duri a ma jen miro sen ero ka yau ni da ka la ji. Dan dan desa edan guru drama re ka ni hau de ngad guru drama lo kore ngawa di la tena ro mane. Dahwi melu ngaya aku ngajian ni deh ngawa di labu mangat. Dan dia aku gosap sini deh. Ero ngaya ngawa di la. Ka ngaya guru dah malu kau yang ngawa di la. Ngaya si ayah cina la. Ngama si bu dah jamu lo menu ngawa ngaya ngawa di la ngama bini. Ero di la bebo sana di la bira boku kunai gua bapia. Tidak ada senji ni ya metu. Kata mama nak dan di la azana na arari bapia lo duya di la. Kau tu dah boleh macam ada sesuatu, dia ya doa kama, dia cengak. Bayi ni ya thongsan, dohne dia ceng, dohne dia ceng. Kadikah mada logo ada, dah zaman wo, dah zaman yang buaya pun ada kama, dah zaman yang buaya kezalin si. Ehi dah zaman yang buaya ko biawa cua kezal, bu. Bayi ni dia sen dan dari alam biasen biro, dan zasen biro. Na aduin jiu biro, sejda raza logo ya re.
Not yet, see my tea beetle. Not yet, see my tea beetle, so that is a galoa. Tis a galoa, a table, a palo nalea. Oh, David or ten jidaro. You too, chi. Say daraza, not you too, chi, low beetle, eri see my. Ain't not you too, chi, see my yap beetle. A yellimia nago, mia bit at the volo. I do a netting jidawale. Ero, say daraza. ဒီနတ်စီမှာတီးပြီးတော့တဲ့နတ်ရဲ့နီးမှာတီးပြီးတော့တဲ့အဲ့တော့အရက်လေးမျက်နာကိုပန်းဒီနဲ့တန်းစားစင်ထားတဲ့စံကြယ်တဲ့မြားတွေပြရတယ်အဲ့တော့မြားလေးကြောင့်အဲ့တော့ဒီကိုဒီနေ့စရကောရဗျာမင်းကလည်းပဲအဲ့ဒီလိုသုံးတဲ့တဲ့ချင်းကျင်းပါတဲ့အဲ့ဒီတစောင်းတိုင်းပွဲမှာပွဲပျော်ပါကစားမယ်ဆိုပြီးတော့ထွက်လာတော့ဤကိတ္တတလာကပါဠိယစိတ္တရာဇသယက္ခတ္တတန်တိကေထက်သွား ဒီတဖက်ဆက်ကံရဲ့ကံပေါင်းပေါ်မှာရက်ပြီးတော့ဒီနှစ်ယောက်ကအဲ့ဒီတဖက်ဆက်ကံပေါင်းပေါ်မှာပေါ်မှာမြန်ရှိလေသလားဒါကတပြည့်တော့စဉ်းစားကြည့်တာနော်ခဲဒါငါချင်လို့လဲစဉ်းစားပေါ့အဲ့တော့တဖက်ဆက်ကံပေါင်းပေါ်မှာတဲ့စိတ္တရာဇမီတဲ့နှစ်ယက်အနီးမှာရက်ပြီးတော့အယက်လေးမျက်နာကိုမြားလေးစင်ပြက်လိုက်အဲ့တော့ကြံတဲ့အယက်သုံးမျက်နာ ကုန်းပေါ်ဖြစ်တဲ့အရက်သုံးမျက်နာပေါ်မှာကြသွားတဲ့မြားကိုသူမြင်ရပြီမဲ့လို့ရေထဲကြသွားတဲ့တခုတော့ရက်မျက်နာရေပြင်းရှိတဲ့တခုတော့ရက်မျက်နာရေပြင်ပေါ်မှာကြသွားတယ်မြားကိုသူမမြင်ဘူးမမြင်တဲ့ခါကျတော့ဒီတဏှင်စရာကောရဗျာမြင်စဉ်းစားတယ်ဘယ်လိုစဉ်းစားတယ်လဲဆိုတော့ရေထဲကြသွားတဲ့ငါမြားငါခန္ဓာကိုယ်ပေါ်မြန်ကြသွားပြီးတော့ငါသေသွားလိမ့်မလား သူစိတ်ထဲမှာတန်တရားဖြစ်တယ်တန်တရားကိုကုတ်စားဖြစ်တယ်အဲ့တော့ပါဏာတိပါဒာကမိနသီလပေရန်အာရဗာအဲ့တော့ငါမြန်သေသွားလိမ့်မလားပါဏာတိပါဒာကမြန်ထိုက်သွားလိမ့်မလားဆိုပြီးတော့အဲ့ဒီမှာမမြင်ရတဲ့အပေါ်မှာတန်တရားဖြစ်ပြီးတော့ဟိုငါရဲ့သီလပေါ်မှာငါအဲ့ဒီအခါကလေးကဘာဖြစ်လဲဆိုရင်အာမရဘူးမကျေနပ်အဲ့တော့သောဧဝမဟာတာဒမရှင်ကုရုဒံမေကိုကုတ်စံအဋ္ဌိမာဒံပနမေ သူရခိနံရခိတတ္တတန်တိကံဘယင်ကြီးကဆက်ပြောတယ်အမောင်တို့တဲ့ငါရဲ့ငါးပါးသီလပေါ်မှာငါတန်တရာရှိနေတဲ့အတွက်ကြောင့်မလို့ငါမိဃတော့ပြဒီငါးပါးသီလကောင်းကောင်းထိန်းတယ်ငါမေစီသွားငါမေစီကနေသွားကူးယူကြလို့ပြောတယ်အရှင်မင်းကြီးတဲ့အရှင်မင်းကြီးမှာသူ့အသက်၄ပါးစီသူ့အသက်၄ပါးစီဆိုတဲ့စေရနာမရှိတဲ့အတွက်ကြောင့်မလို့ဒီစေရနာမပါဘဲနဲ့တော့ပါဏာတိပါဒကံမမြောက်ပါဘူးကျွန်တော်မျိုးတို့ကိုဒီငါး
danger down or dazzle ye qua. Pano nahanda badu at the Madayabu, Adena naradavan, Duruba, Mabede, Ozago, Mayuyabu, Kahamedu meza, Nadri devan, Gamago, Malon Juyabu, Papa of Yam, Gamago, Gamago, my Papa of Yam, Majina, Udu, Yam, Mabimao, Muda, Nap, Bani devan, Mahop, Mamana, Mabula, Mesa, Nap, Padava, Muidiza, Kuilubi on the Muiziwari or Gombarano, Eradi Madazayabu, so we do, Era ye. She be loable, my ye be do. Naziani Nava dila ye be doabi melu leve. Erongane Naya Nava dila aboma. Aya dendame neve and a mezi doabi do guyu ja o. Canada no? Erima dam o daman of jete, bonari and madi, a bienigo shiko, bido erima do ye, bienye and me. Si doajare. Erima. Ameji dwara kanya, ameji ade ameji roha ti guru dhamma lo khoya de ngawa dila o saung thain ne lo ja de chano ro ko ai ngawa dila ero pe ba haut de ngawa dila nga thain na ro man ne dai ma ro aku nga ye ngawa dila paw ma nga kokou sa phit ni de tan daya phit ni de ero nga ye ngawa dila nga ye sait ko ma net tet si bu ero nga nge ngawa dila paw ma nga a ma ya bu a ma ya de ro yo ni ro ko ma pe nai bu de မပေးနိုင်တဲ့မပေးနိုင်ရခြင်းရဲ့အကြောင်းကသူ့မှာသားနှစ်ယောက်ရှိတယ်သားကြီးကဘယင်သားငယ်ကအိမ်ရှိမင်းအဲ့ဒီသားနှစ်ယောက်ရှိတော့တဲ့တရက်မှာတိုင်းတပါမင်းတပါကဖယားလောင်သူ့ရဲ့သားကြီးဘယင်အတွက်ဆိုပြီးတော့တသိန်းတန်စံတကူနှစ်နဲ့တထောင်တန်ရွှေပန်းကိုပို့လိုက်တယ်လက်ဆောင်ဘာနာအနေနဲ့အဲ့ဒီအချိန်မှာဖယားလောင်ဘယင်ကလည်းပဲအဲအဲ့ဒီတသိန်းတန်စံတကူနှစ်ရောတထောင်တန်
Shui bang go nga me go bu zo re ne ne a long pe lai kwa so bro tu a me si po lai. Ai dei chain ma tu a me ya sin sa de. A nga ga di san na ku nit go le lein ma mo ho bu. Di shui bang go le pan ma ho bu. Nga shui ma de be nga pe me. A ro pe me pe ro blu pe yin kaung ma le lo set sin sa de ka ma. Nga shui ma ji ga ro ta ji ba yin ye ho a myo thami phit de twa jaung lo pi song de. Maybe you're going to eat Yamale, did it? Do good or be so net, Dredjamlo, the town then. She bang over be me. Eh, not trima angegaro. Ain't she me, eh? A mute me, Peter Dram was singing shade. Do good or Paderon's way, eh? The Danas and the good nigger be me, so we do. Edo, baby, do I look at Billa yo? Be like the Kajaro. Eh, a G Mau of Babilas, eh? The Dane, the town, eh? A G. Chima Uro, Chima G. Uro, the town and Shivan baby door, Chima Ange Ujaro, the Dane, then, Sandagunego, Biladeno, at a beta video, oh, Naha, Nava di la Sautini de Due, Nava di la Sautini da Pibalia dane. Oh, eat dada, Parero, Sandana dada. Guru Dhamma Rakhami, Ida Dhan Sananadara, Dhadwasa Panada. Hello, be like that one, no? Nima Sa Asaka Nana Bia Nidara. Okay, be like that. Be like Biro Ma, Ngaha Guru Ajingu, Babi Lezwe. Jin Nidara, Odi Dima Sa Asa Dara. Ida Dhan Dogada Dogada Bawa Mashan Abamana, Ngaha Dila Ajingu Jin Nidara Lea Dane. Jin ni dia tu dia objek deh. Jin ni dia tu dia objek deh. Turu ye, sin ye deh, cantara. Adika menjabu deh. Zita pasai ika kama miwa bana kado mesin anuruban. Jira tu ko, jira tu alayau apa jelas eh? Eh, puzo ya me, tania ya me, no ya me, alita ya me sura haga. Erang adu adika me. Eralewe gua kiyu rosai bo lure. Eh, tania ya biolu sih lu sih. Ero, debi lu dagna thongzan dah me wajira bo gua bo wira apa jelas? Er kanza kunci deh. Er aku yang no cincin soin lewe wajib deh tu. Er wajib deh tu abu biro. Aku kanza kunci deh. Er yang no kunci soin lewe. Er aku kunci aro yang no salo cincin. Tapi ingat biasa itu double he. Er kanza kunci deh. Er yang no dia abu biro kanza kunci deh. Ciri deh tu dia wano. Ciri deh tu lehtar eh zethar pasai ika kama. Ciri deh tu sura ma. Di segala mu tau cina be. Debi ro. Pemaham biasa macam yang aro ciri deh sura ni ama. Kau dah ada jiwa lalu betina, no? Aku ada tu ciri mana tu ada jiwa mana tu? Macam jiwa, dah memang kau ye abah kau lalu, thapan ni niama macam ni. Outel, out ye abah kau lalu ego, puzo ni niama macam ni. Aku kau lalu thapan ni niama macam ni. Jiwa tu balu mana tu? Bovido uzabiya me. Ero jiwa tu bovido uzabiya me. Ero ciri mana jiwa bovido aman dekai solusian. Tadi ini nasi guna ni jiwa mah. Aku ramah aku, kesi ni kau dada agak dada. Eri lalu beten betai dariu. Ni ni mian mian mama gangan, mabe be mu mabiu gede dua jam lo. Ngadi lah mian biar le malas ubiro. Du yang ngawat di labo mago zapje de de dua jam lo. Eri ngawat di labo dua mabe ni mabje ni la. Eri cuma zaman ya oh, meji ye de. Ko bantar de ausa be. Ko beji nulu be ma bo de. Ko beji nulu be lu yara be de. Ero meji lo ha. Eh di lo ko bantar ausa ko ko beji nulu be lai de abo marang. Tanda ya gogo zapje ni de meji lo ha. Tercakap itu kamu, bahagut itu kamu, biu mama hub, bahama kamu, biu mama hub bahu. Erat dilna nama iwaru we nama bidri dila sura. Dilo ko bejina bilai dedo jamulu dila sura biasi utong sama si bahu. Jenorogo, erat guru nama lo kuar ngawa dila biwa kuyu kuin biu bah sura. Erat ne denja downo eri. Piye meroji si ganilah we ngawa dila ko turu madan dengere. Tada iwan dan debi erang mauhur. Ngaji kan ngawat di lah jubi memelu lebe. Ngan ngaya ngawat di lah orang. Ayah jinak menewen. Ngaya cuci makan orang. Di ngawat di lah kong kong teh teh. Tu zibo dua biru ngawat di lah jubi sejauh unsur biru.
အဲ့တော့ခုနကမိဖုရားကောင်းကြီးပေါ့နော်ဘုရားလောင်းရဲ့မိဖုရားဖြစ်တယ်မိဖုရားကောင်းကြီးကိုသွားပြီးတော့အရင်တိုင်းပဲကုရုဓမ္မ၅ပါးသီလတောင်းကြတယ်အဲအရင်လူတွေလိုပဲအဲ့ဒီမိဖုရားကောင်းကြီးကလည်းပဲသူကလည်းမပေးခြင်းဘူးအင့်တင့်တင့်ဖြစ်နေတယ်သူ့သီလကိုသူအားမရဘူးငါးသီလငါအားမရတော့တယ်နေတော့ငါမပေးနိုင်ဘူးဘာဖြစ်လို့လဲဆိုတော့တရက်တော့အခါမှာသူ့သီလကိုသူအားမရတဲ့အကြောင်းကတရက်တော့အခါမှာဒ
ကြည့်ရင်ငယ်ထိုင်းနေတာကိုကြည့်ပြီးတော့အင်းရှင်းမင်းသားကိုကြည့်ပြီးတော့သူလောဘဖြစ်တယ်။အော်အကယ်၍မြန်သူနဲ့အတူပေါင်းသင်းမှုပြုတ်လိုက်မယ်ဆိုလို့ချင်းတန်ထဝံကိုညောင်ကန်းစရာတော့ဘုရားကမိတ်ဖွဲ့တယ်လို့ဒီလိုဘာသာပြန်တယ်။အဲ့တော့တန်ထဝံဆိုတာမိတ်ဖွဲ့တယ်လို့ဘာသာပြန်မယ်။နောက်မှာဆက်တက်လာတဲ့အတ္တိစာရောဆိုတဲ့ကျော်လွန်ပြီးတော့ကျင့်တာပါလေ။အတ္တိစာရောကျော်လွန်ပြီ
ဒီအင်းရှင်းမင်းသားနဲ့ညီငယ်ဖြစ်တဲ့အင်းရှင်းမင်းသားနဲ့အတူငါကသူ့နဲ့အတူမိစေဖွဲ့ပြီးတော့ပေါင်းတင်ဆက်ဆံလိုက်နေမယ်ဆိုလို့ရှိရင်သူ့အကိုနောင်တော့ကွယ်လွန်တဲ့အခါမှာသူဘယင်ဖြစ်ပြီးတော့ငါ့ကိုမိဘရကောင်ယာသူပေးပြီးတော့မိဘရကောင်အနေနဲ့မြောက်စားမှာပဲဆိုပြီးတော့မကောင်းတဲ့စိတ်ကြံစီမိတာမိမသားတွေနော်အော်မိမဆိုတဲ့အကြောင်းတပည့်တော်တခါဖတ်ဘူးလေအဲ့ဒီမိမရဲ့အပြ
တော့အဲ့ဒီမှာသူစဉ်းစားတယ်ဩငါကိုကိုစားဖြစ်တယ်ဗောလေတန်တရားကိုစားဖြစ်တယ်ငါငါဘာတီလာထိနေပါတဲ့အသားနဲ့အဲ့တော့လင်တော်မောင်ကြီးအထင်ရှားရှိနေပါလေအသားနဲ့ကိလေသာကြီးအစွမ်းနဲ့တခြားတခြားသောယောက်ျားအပေါ်မှာယောက်ျားကိုကြည့်ပြီးယောက်ျားကိုကြည့်ပြီးတော့မဟုတ်တာတွေကျင်စီမိပြီးငါရဲ့တီလာပြက်မြန်းပြက်သွားလေမလားပြက်ချင်းပြက်နေမှာပြက်များပြက်သွားလေမလားပြက်ချင်းပြက်နေမှာဆိုတော့တန်တရားဖြစ်တန်တရားကိုစားဖြစ်တဲ့အတွက်ကြောင့်မလို့သူမပေးနိုင်ဘူးအဲ့ဒီချိန်မှာတမန်တွေကအတိဇာရောနာမစိတ်တို့ပါရမေနေရတဲ့လွန်ကျူးတယ်ဆိုတာတဲ့အဲ့တော့ကာမေသူမေဆာဒာအမှုလို့ဆိုကြပါစို့နော်ကာမေသူမေဆာဒာအမှုလွန်ကျူးတယ်ဆိုတာစိတ်ဖြစ်ယုံကလေးနဲ့တော့မဖြစ်နိုင်ပါဘူးတဲ့အဲ့တော့ဒီစိတ်ဖြစ်ယုံကလေးနဲ့တောင်ဒီလောက်ကုတ်ကုတ်စားဖြစ်နေတဲ့အရှင်မတို့ဟာတကယ်လွန်ကျူးမှုကိုဘယ်လိုနည်းနဲ့မှပြုတ်နိုင်မှာမဟုတ်ပါဘူးမလွန်ကျူးနိုင်ပါဘူးအဲ့တော့အေတဂေနတိလနာပတိဒီလောက်စိတ်နဲ့ကြင်စီယုံကလေးနဲ့လည်းပဲဒီ၅ပါးတိလမကြိုးပါဘူးမပြတ်ပါဘူးကျွန်တော်တို့ကို၅ပါးတိလကိုယ်ယုံပြုပါဆိုပြီးတော့အဲ့ဒီဘယင်ကြီးရဲ့မိဖုရားစီကနေလည်းပဲ၅ပါးတိလရွှေ့ပြီးတော့မတန်တင်ခဲ့တယ်အဲ့တော့အမောင်းတို့တဲ့အကိုတို့ဦးကြီးတို့သူတဲ့ကြီးတဲ့လွယ်ပါမှာပေါ့လေအဲ့တော့တာတာကိုအဲ့တော့ဦးကြီးတို့ဦးလေးတို့အကိုတို့အမောင်းတို့သူတဲ့ငယ်တဲ့လူဆိုရင်တော့ဟုတ်လားအဲ့လောက်ဘုတ်လေးမျိုးအနက်ပေးပေါ့လေအဲ့တော့အကိုတို့အမောင်းတို့ဦးကြီးတို့ဦးလေးတို့ကျမစီကနေ၅ပါးသီလမတန်တင်သွားပြီပင်မလို့လည်းပဲကျမနဲ့ကျမရဲ့၅ပါးသီလအပေါ်မှာအာရကျေနံနဲ့တဲ့မနေပဲနဲ့အင်ရှင်မင်းကတော့ပြင်၅ပါးသီလကိုကောင်းကောင်းထိန်းတယ်အင်ရှင်မင်းစီကိုသွားပြီးတော့၅ပါးသီလကိုယူလက်ချေဦးဆိုပြီးတော့သူကပြောလိုက်တယ်ပြောလိုက်တော့အင်ရှင်မင်းသားစီသွားပြီးတော့အဲ့ဒီလိုပဲ၅ပါးသီလတောင်းအဲ့ဒီဘင်းအဲ့ဒီ၅ပါးသီလတောင်းတော့လည်းပဲထိုးနေလကောင်းမယ်အဲ့ဒီအင်ရှင်မင်းသားကလည်းပဲဘာဖြစ်လဲဆိုရင်၅ပါးသီလကိုဘာဖြစ်လဲသူမပေးရဲဖြစ်နေတယ်၅ပါးဒီလောက်ငါအားမရဘူးမပေးနိုင်ဘူးဘာဖြစ်လို့လဲဆိုတော့တရက်တော့အခါမှာသူကဒီအိရှင်မင်းသားရဲ့အိုးအမှုအကျင့်တစ်ခုရှိတယ်အညာနေပိုင်းတော့ဘယင်စီကိုသွားရင်သူ့နောင်တော်ဘယင်စီကိုသွားရင်အဲ့တော့ယထာနဲ့သွားပြီးတော့မင်းရင်ပြင်ရောက်တဲ့အခါမှာအဲရာဇင်ကနံဘတ်တော်သစီရိညောမင်းရင်ပြင်ရောက်တဲ့အခါမှာယထာကြီးကိုယက်ထားတယ်ရထားတော့ရက်တဲ့နေရာမှာလဲသင်္ကေတနှစ်ခုရှိတယ်။ဘယင်းစီမှာညစာပွဲတော်တည်ပြီးတော့အဲ့ဒီဘယင်းစီမှာပဲအိတ်တော်မယ်ဆိုလို့ရှိရင်အဲ့ဒီရက်ကျိုးနဲ့ပေါ့နော်ဒီခုနကမြင်းမှာတွဲထားတဲ့ကျိုးနဲ့နှင်းတန်ကိုဒီရထားဦးအတွင်းပိုင်းပေါ့နည်းတပြိတော့ဟိုမူခွဲကအဲရထဒုရီလို့ပါအဲ့ဒီမှာကတော့ယထာဥအတွင်းပိုင်းလိုပဲဘာသာပြန်ပါတော့သူရှိတယ်မူခွဲမှာဆိုလို့ရှိရင်ရထာတုတွေဆိုယထာဥမှာထားခဲ့တယ်အဲ့တော့ဟိုဘယင်းစီမှာပဲညစာစားပြီးတော့အိတ်ချင်လို့ရှိရင်ဂျိုးနဲ့နင်တန်ကိုယထာဥမှာပဲအဲ့ဒါထားခဲ့တယ်အဲ့ယထာဥမှာထားတာကိုကြည့်ပြီးတော့လူတွေကသိတယ်လူတွေကဘယ်လိုသိတယ်လဲဆိုတော့အော်ဒီနေ့တော့အိုအင်ရှင်မင်းသားဘယင်းသူအောင်တော်ဘယင်းစီမှာအိမ်မှာပဲဆိုတဲ့အမှတ်တင်ညာနဲ့လူတွေကအကုန်လုံးနေရာကိုစီကိုစီအသီးသီးအသကထွက်သွားပြီးတော့နောက်တည့်ရက်ခက်စောစော
lau mà yọc bì rồi là chủ chả bây giờ con anh chị mình đã thoát là đâu chỉ bì rồi là chủ chả đâu nó giờ thà đấy nghe là bây con anh cái giờ thà cô thì giờ thà thấy thế này này là tôi anh cô mau nên thoát bì rồi thì giờ thấy thế bì rồi nào đây yọc khát số số yọc lau mà thì con anh cái giờ thà cô biến yêu là bì rồi mình cái mà là bì rồi chủ này à sau này à à cái việc mà ô nhà mà ấy bên này chắc chắn biến thoát là mình số lô xí nhỉ tình cái đó cái thì chủ này nên đang cô giờ thà ấy ở đâu mà này mà ထားခဲ့တာအဲ့တော့ယထာရဲ့ယထာဥမာထားလို့ရှိရင်ညာအိမ်မှာယထာအတွင်းမှာထားရင်ဘာဖြစ်လဲဆိုရင်ချက်ချင်းပြန်ထွက်လာမယ်အဲ့တော့အဲ့ဒီလိုသူ့ရဲ့တင်ကြီးတာရှိတော့တရက်တော့မင်းခစားသွားအဲ့တော့အဲ့ဒီလိုမတ်တင်ကြီးတာကိုသိရင်မာဇနောတာယတင်ကြီးနိုင်ဣဒာနေဝနေကမေတ္တိရာဇတာယူဟာထက်တည်းအဲ့ဒီခုနကနင်တန်နဲ့ကျိုးကိုယထာအတွင်းမှာထားတာကိုကြည့်ချင်းအပြင်လူတွေကတိပြီးဩသိမကြခင်ထွက်လာမှာပ
ပါတယ်တော့ဆိုရင်နင်တန်နဲ့အဲအဝကျိုးနဲ့နင်တန်ကိုခုချက်ချင်းပြန်ထွက်လာမယ်ဆိုတဲ့သင်္ကေတမျိုးနဲ့ယထာအတွင်းထဲမှာပဲထားပြီးတော့အဲ့ဒါမင်းနန်းတော်တွေဝင်သွားတယ်သူ့ဝင်ဝင်ချင်းပဲမိုးရီယာရွာမိုးရီယာရွာတော့သူ့နောင်တော်ဘုရင်ကမင်းမိုးရွာတယ်ကွာမင်းပြန်မနေနဲ့ငါးစီမှာပဲစားပြီးတော့အိတ်တော့ကွာအဲ့တော့သူ့ကိုကခေါ်ထားတော့သူကအဲ့ဒီမှာအဲအေးရော အဲ့တော့သူ့ကိုကခေါ်ထားတော့သူကအဲ့ဒီမှာအဲအေးရောအဲ့ဒီတခါကျတော့လူတွေကလည်းပဲသူ့ကိုခုနကကြိုးနဲ့နင်းနန်ထားတဲ့သင်္ကေတကိုကြည့်ပြီးတော့အခုထွက်လာတော့မှာပဲတော်ကြာထွက်လာတော့မှာပဲအော်တော်ကြာနေထွက်လာတော့မှာပဲရှင်းနိုင်ထွက်လာတော့မှာပဲကိုးနိုင်ထွက်လာတော့မှာပဲဆိုပြီးတော့စောင့်ပြီးတော့တညာလုံးမိုးအဆူခံပြီးတော့အဲ့ဒီမှာစောင့်နေကြတယ်အဲ့တော့အိမ်ရှိမင်းသားနောက်တည့်ရရောက်တော့မိုးတွေဆူပ
lakano edagan san kilimeni tilna me beena bugida ban o nga nga ba di la thain ni ba thain ni de tu phit ni ba le ya da ne lu paung de law myaw mya sa ko nga pin man lo mi bi nga tilna ba de no so yin beini na bugida ban nga tilna do pyet twa pyet ba bi pyet chin pyet ma be to tan daya san ne tu ya ma no tan daya do go go sa do no nga tilna pyet chin pyet ma be so bi do tan daya phit de de ti na thao di di ya de di di a chet de ko ji chin ya bi khuna ga ho ko ro ji ho ba lo byo ma le ba do hin na ko ho pe pe ne ne pyet lai de lo myo ne sin sa ji lo chin do ro kwa de lo a lo nga chin lo di အဲ့တော့သစ္စာကုရုဓမ္မရက္ခဏ်ဣဒာနဲ့မြေငါးပါးတိလာထိန်းတာတော့မှန်တယ်ဒါပေမဲ့တော့ငါးရဲ့ငါးပါးတိလာပေါ်မှာငါတန်တရာရှိနေတယ်တန်တရာရှိနေတယ်ဆိုတော့မင်းတို့ငါးပါးတိလာငါမပေးနိုင်ဘူးလို့ပြောတဲ့အခါမှာတမန်တွေကဘယ်လိုဆက်ပြောလဲဆိုတော့အရှင်မင်းအရှင်အိမ်ရှင်မင်းသားတဲ့အဲအရှင်မင်းအရှင်အိမ်ရှင်မင်းသားမှာဒီလူတွေပင်မပါစေဆိုတဲ့စေတနာရှိစိတ်စေတနာမျိုးစိတ်မျိုးမရှိပါဘူးတဲ့အဲ့ဒီလိုပင်မစေလို့တဲ့စိတ်စေတနာမျိုးမရှိလို့ရှိရင်ဒီအမှုဟာအဲ့တော့မကောင်းမှုမမြောက်ပါဘူးအဲ့တော့ဒလောက်ကလေးနဲ့ကိုကုတ်ဆဒလောက်ကလေးနဲ့တောင်ကိုကုတ်ဆပြုတဲ့အရှင်မင်းကြီးတို့မှာဒီလိုလွန်ကျူးမှုမျိုးလည်းရှိမှာမဟုတ်ပါဘူးမရှိပါဘူးဆိုပြီးတော့ပြောပြီးတော့အဲ့ရှင်မင်းစီကနေအဲ့ဒီ၅ပါးဒီလာကိုဆက်လက်ပြီးတော့မတန်တင်ခဲ့တယ်အဲ့တော့မောင်တို့၅စီကနေပြီးတော့၅ပါးဒီလာဆက်လက်ပြီးတော့မတန်တင်ပေမဲ့လို့လည်း၅ရဲ့၅နဲ့၅ပါး၅ရဲ့၅နဲ့၅ရဲ့၅ပါးဒီလာအပေါ်မှာအာရကျေနပ်နဲ့သက်မနေဘဲနဲ့ပရောဟိတ်ဘယင့်ဆရာဆိုတဲ့ပရောဟိတ်ပုံနာအမတ်ကြီးတော့ရှိတယ်ပုံနာကြီးရှိတယ်အဲ့တော့ तू ကတော့ငါးပါးသီလကောင်းကောင်းထိုက်တယ်သူ့စီကိုသွားပြီးတော့ကူယူချက်လက်ချေဦးဆိုပြီးတော့အဲ့ဒါခိုင်းလိုက်တယ်အဲ့တော့ပရောဟိတ်ဘယင်းရဆရာပြည့်တယ်ပရောဟိတ်ပုံနာကြီးစီပညာရှိအမတ်ကြီးကြီးသူတို့သွားကြသွားကြတဲ့ခါကျတော့သောပြီဧကရိယူတန် तू လည်းပဲထုံနေလကောင်ပဲသူ့သီလပေါ်မှာ तू ကအားမရဘူးအားမရပုံလေးကဒီလိုတရက်တော့အဲ့ဒီပရောဟိတ်ပုံနာကြီးကဘယင်းစီကိုအသွားပေါ့လေအဲ့တော့ဘယင်းစီကိုအသွားလန်ခကြီးအကြမ်းပါတိုင်းတစ်ပါးကဘယင်းတစ်ပါးကသူတို့ရဲ့ဘယင်းအတွက်ဆိုပြီးတော့တရုဏရဝိဝန်ရဝဏရထံတဲ့တရုဏရဝိဝဏရထံတရုဏရဝိဝဏရထံပါတယ်ရဝိရပါဟမ်နုပြိုတော်ပါတော့နေဝရနေဝရဝိဝန္နဆိုတော့အဲ့တော့တရုဏကအသစ်ဆက်ဆက်ပါကင်ပေါ့နော်ရဝိကတောက်ပတဲ့အရာ
အစင်းရှိတယ်နော်အဲ့တော့အသစ်ဆက်ဆက်တောက်ပတဲ့အရာအစင်းရှိတဲ့ယထာပေါ့လေသစ်လွင်နေတဲ့ယထာပေါ့ပြောပါအဲ့တော့အသစ်ဆက်ဆက်တောက်ပနေတဲ့အရာအစင်းရှိတဲ့သစ်လွင်နေတဲ့ယထာတစ်ခုကိုအဲ့ဒါလက်ဆောင်ပို့လိုက်တာလက်ဆောင်ပို့လိုက်တော့ तू ကလည်းအမှတ်တမဲ့နေအေကတယရထောဒါဘုရုယထာတော့အိုးဒါဘယင်းကြီးအတွက်လက်ဆောင်ပို့လိုက်တဲ့ယထာပဲအဲ့လို तू ကကြားတော့ तू စဉ်းစားတယ်အော်ငါအိုးပြီဘယင်းကြီးကငါဒီယထာလေးဟိုဟိုကိုယ်ဘယ်လိုပြောမလဲစွန့်ရင်ကောင်းပါပဲလို့ပြောမလားဘယ်လိုပြောမလဲဟမ်ဘယင်းကောင်းပါပဲရှိတယ်ဒရဒတ်တိုင်းဒါဒတ်တိုင်းပဲပေါ့နော်အဲ့တော့ပြီးရင်ကောင်းပါပဲပြီးလိုက်လို့ရှိရင်ဒီယထာဘုတက်စီးပြီးတော့ငါချမ်းချမ်းသာသာလက်လည်နိုင်ပါပဲသူစဉ်းစားတယ်ဒါစဉ်းစားခြင်းအပြင်အသက်ကြီးလာလို့ရှင်ဘာလို့လာလဲဆိုရင်ယဉ်လို့လာတယ်အသက်ကြီးလာလို့ရှင်ယဉ်လို့လာဟိုမသွားခြင်းဘူးဒီမသွားခြင်းဘူးအသက်ကြီးလာလို့ရှင်ကတော့မလျှောက်ခြင်းတော့လေတော်တယ်ငယ်ဒီခေါ်ရတာနဲ့သွားခြင်းတယ်ဟုတ်လားအဲ့တော့မသွားခြင်းတော့အဲ့ဒီတော့အဲ့ဒီလို့စဉ်းစားပြီးတော့မင်းဆက်သားတယ်ဘယင်ကြီးစီရောက်ဘယင်းကြီးရောက်ပြီးတော့ဘယင်းကြီးအောင်မြင်ပါစေလို့ဘယင်းကြီးကိုအောင်စုတွေပေးပြီးတော့အဲ့ဒီလိုချိန်ရက်တည်နေတဲ့အချိန်မှာနေနေတဲ့အချိန်မှာဘယင်းကြီးစီကိုခုနကအဲ့တော့တစ်လွင်တောက်ပတဲ့ယထာအသစ်ကြီးအဲ့လက်ဆောင်ပို့လိုက်တဲ့ယထာအသစ်ကြီးကိုခုနကတေလာတဲ့လူတွေကပြကြတယ်ပြကြတော့ဘယင်းကြီးကမြင်ပြီးတော့ဟာဒီယထာကြီးသိတ်ကောင်းတာပဲကဲသိတ်ကောင်းတဲ့ဒီယထာကြီးကိုငါဆက်ရကိုပရောဟိတ်ဘုံသားကြီးပညာရှိဘုံသားကြီးကိုမင်းပေးလိုက်ကြကွာဆိုပြီးတော့အဲ့တော့ပရောဟိတ်ကြီးကအဲ့ခါကျတော့မလိုခြင်းဟုတ်တကယ်ကြတော့เนาะမလိုခြင်းပဲเนาะအဲ့တော့ထက်ကပြီးတော့လဲပဲသူကမလိုခြင်းမြဲမလိုခြင်းပဲဖြစ်နေတယ်။ဘာကြောင့်လဲလို့ဆိုတော့သူ့စိတ်ထဲမှာသူတို့တွေးမိတာ။အော်ငါဘာတည်လားထိနေတဲ့သူဖြစ်နေပါလေရဲ့တဲ့။သူတော်ဘာရဲ့ဥစ္စာအပေါ်မှာလောဘဖြစ်နေသေးတယ်။တော်မလိုဘူးเนาะ။ဒါကြီးညိုစရာတော်တော်ကောင်းတဲ့အချက်တွေပဲ။လောဘဖြစ်နေသေးတယ်။ငါရဲ့တည်လားပြည့်ချင်ပြည့်နေမှာပဲဆိုပြီးတော့သူ့တည်လားပေါ်မှာသူတန်ရင်ကဖြစ်မိတယ်။အဲ့တော့ငါတီလာပေါ်မှာငါတန်တရားဖြစ်တဲ့အတွက်ကြောင့်ငါတီလာကိုငါသဘောမကျဘူးအာမရဘူးအာမရသဘောမကျတဲ့အတွက်မင်းတို့ကိုငါမပေးနိုင်ဘူးအဲ့ဒီတော့တဲ့အရှင်တဲ့သူတို့မှာဥစ္စာပေါ်မှာစိတ်ကနေလောဘဖြစ်လုံယုံလေးနဲ့တော့တီလာမပြတ်ပါဘူးတဲ့ဒီလောက်ကလေးနဲ့တော့စိတ်နဲ့လောဘဖြစ်ယုံကလေးနဲ့တော့ကုတ်ကုတ်ဆဖြစ်နေတဲ့တန်တရားဖြစ်နေတဲ့ဟိုအရှင်တို့အနေနဲ့လည်းပဲဒီလိုတကယ်လွန်ကျူးမှုမျိုးပြုမှာမဟုတ်ပါဘူးအဲ့တော့အရှင်ရဲ့ပြောပြီးတော့သူ့ရဲ့စီကနေပြီးတော့တီလာကိုလည်းပဲဆက်လက်ပြီးတော့ရွှေပြေးလာပုံမှာမှတ်တမ်းတင်ခဲ့တယ်ငါးပါးတီလာအဲ့တော့အမောင်တို့ငါးစီကနေပြီးတော့ဒီငါးပါးတီလာကိုမှတ်တမ်းတင်ပြီးပြီမဲ့လို့လည်းပဲငါနဲ့ငါရဲ့ငါးပါးတီလာပုံမှာအာရကျင်းတဲ့နဲ့တဲ့မနေပဲနဲ့ကျိုးကင်အမတ်စီကိုသွားလင်အောင်ကျိုးကင်အမတ်ကတော့ဖြင့်ငါးပါးတီလာကိုကောင်းကောင်းထိတ်တဲ့သူ့စီကသွားကူးလက်ချီဦးဆိုပြီးတော့အဲ့ဒါပြောလိုက်တယ်အဲ့ဒီကျိုးကင်အမတ်စီသွားပြီးတော့သူလည်းပဲအဲ့လိုပဲသွားတောင်းကြတယ်သူလည်းပဲအဲ့လိုပဲယင်လူတွေတို့ပဲညင်းတယ်ဘာဖြစ်လို့လဲဆိုတော့ဘာလို့ညင်းရတယ်လဲသူတီလာဘုံမှာသူဘလို့တန်တရားဖြစ်လဲဆိုတော့တရက်တော့တဲ့ကျိုးတိုင်းအမတ်ကကျိုးတိုင်းကျိုးကင်ပြီးတော့တိုင်းတဲ့အမတ်ကျိုးကင်အမတ်ကျိုးတိုင်းအမတ်အဲ့တော့ဇဏဘုတ်မှာလေကိုတိုင်းတဲ့အချိန်လေကိုတိုင်းတဲ့အခါမှာကျိုးနဲ့တိုင်းရတာပေါ့အဲ့ကျိုးထဲမှာကျိုးနှစ်ခုမှာကျိုးနှစ်ခုတော့ဖြစ်နေပါပြီဒုတ်ကလေးနှစ်ခုမှာကျိုးလေးကိုချီးပြီးတော့ကျိုးစွန်းတစ်ဖက်ကိုတော့လေပိုင်ရှင်ကိုကင်ခိုင်းပြီးတော့ကျိုးစွန်းတစ်ဖက်ကိုသူကိုယ်တိုင်ကင်ပြီးတော့အဲ့ဒါကျိုးတိုင်းအဲ့တော့တိုင်းတော့ဂိတရစုကောတိယဗတ္တဒန္တကောဧကတသူတိုင်းပြီးတော့သူဒုတ်ချမဲ့နေရာခုနကကဏ္ဍပဇွန်ရဲ့ပဇွန်ကဏ္ဍရဲ့တွင်းလေကောင်တဲ့တဲ့သွားဖြစ်အဲ့တော့သူစဉ်းစားတယ်ဘလို့စဉ်းစားလဲဆိုတော့ဒီဒုတ်ကိုတွင်းထဲချရင်တွင်းထဲကကဏ္ဍပဇွန်သိနိုင်တယ်ပျက်စီးနိုင်တယ်အဲ့တော့ဟိုဘက်ကိုချလိုက်ပြန်ရင်လည်းတွင်းဟိုဘက်ချလိုက်ပြန်ရင်လည်းပဲဘယင်းဗန္တာထိခိုက်မယ်တွင်းရဲ့ဒီဘက်ချလိုက်ရင်လည်းပဲတကြွက်ဗန္တာထိခိုက်နိုင်တယ်ငါဘယ်လိုလုပ်ရင်ကောင်းမှာလဲစဉ်းစားတာအဲဘီလီကက်ကရီနာပွေးတဲ့ဗန္တစေပွေးရပညာရေးဒီတွင်းနဲ့ကဏ္ဍပဇွန်တကယ်ရှိလို့ရှိရင်အဲ့တော့တိတာပါမယ်တိတာလိုက်မယ်အတန်ထွက်ရင်လည်းထွက်လာမှာပါလေအဲ့တော့ထွက်သူထွက်ကျင်လည်းထွက်လာမှာပေါ့အဲ့ဒါနဲ့ तू ကအဲ့ဒီတွင်းတဲ့တဲ့တဲ့ကိုပဲအဲ့ဒီခုနကဘာဖြစ်လဲဆိုရင်ဟိုဒုတ်ချောင်းကိုစိုက်လိုက်တယ်အဲတွင်းတဲ့ဒုတ်ချောင်းစိုက်လိုက်တယ်တဲ့ပြိုင်နဲ့ကဏ္ဍပဇွန်ကလည်းပဲကိရီတိဗါတဲ့တော့တတ်တံအကံဒီကရိဆိုပြီးတော့អော်ဟာတယ်เนาะ
ကရီဆိုတော့អော်ွားပြီးတော့ဟိုកောင်းទីလားမទីလားတော့မသိဘူးအဲ့တော့ဒန်တကောကက်ကက်တကပိတ်တကြီးអော်ဒိန်တော့ဘွေးတတိဟာကရီဆိုတော့ဒုတ်တုပေါ်ကြသွားတာဖြစ်လောက်တယ်အင်းဒီကနန်းပစုံသိချင်းទីသွားနိုင်တယ်អော်ငါ၅ပါးទីလားကိုထိန်းနေပါလေရတန်းနဲ့အဲထိန်းနေတဲ့သူဖြစ်နေတယ်အတွက်ကြောင့်မလို့ဒီ၅ပါး၅ပါးទីလားទីတွင်းလေកောင်တယ်ဒုတ်ချမိတဲ့အတွက် ငါတီလာပြည့်ချင်းပြည့်လောက်တယ်သူတီလာပေါ်မှာသူအဲ့မှာတန်တရာဖြစ်မိတာအဲ့တော့တန်တရာဖြစ်မိတော့ခါကြတော့အဲ့ဒါနဲ့ဟိုအီမီနာမေကာရဏဓမ္မေနာကိုကိုစမတ်တန်အထီအဲ့တော့ဒီကိစ္စဒီအကြောင်းတွေကိုငါပြန်တွေးတိုင်းတွေးတိုင်းမှာငါတီလာပေါ်မှာငါတန်တရာဖြစ်နေတယ်အဲ့တော့မင်းတို့မပေးနိုင်ဘူးငါ၅ပါးတီလာအဲ့ဒီချိန်မှာတမန်တွေကရှင်မင်းကြီးအရှင်ကြီးပေါ့နော်ဟို ဘာကွာကွာဘယ်လိုရောက်လဲအဲကြိုးတန်းအမှတ်ရောအသင်အမှတ်ကြီးပေါ့အသင်အမှတ်ကြီးတဲ့အသင်အမှတ်ကြီးမှာဒီကင်းဒီကနန်းပစုံသေးပါစေဆိုတဲ့သေးစေလိုတဲ့စိတ်စေတနာမရှိပါဘူးတဲ့သေးစေလိုတဲ့စိတ်စေတနာမရှိတဲ့အတွက်ကြောင့်ပါဏာတိပါဒကံအထာမမြောက်ပါဘူးအဲ့တော့ဒါလောက်ကလေးနဲ့အမှတ်တက်မဲ့နော်ဟိုစေတနာမပါပဲဒါလောက်ကလေးလုံးမိယုံကလေးနဲ့တောင်တန်တရာကိုကိုစားဖြစ်နေဖြစ်နေတယ်အသင်အမ
Ero, Eddie Dusi Elo, Biobido, Dusi Gani, Leva Babilas, eh? Abadilla, Guyu, Madandene, Amando, Nazigani, Biron, Abadilla, Madandin, be Melo, Levenga, Nenga, and Abadilla, Boma, Ayajin, Menevene, yet harding around Abadilla, Gonde, Dusi, Duabido, Guichel, Guyuchi, Leo, Ero, Kuna, and Abadilla, the yet harding, Dua, Yarading, Duabido, Tony Lagome, Bio, Biobido. Oh, who are you having a level? What damn you, the bay, the Pablo damn you, bay, the letter, do you have the labuma, below than the yashi, the letter? The need, Payaniga, Yatane, Uyen, Dwame, Uyen, O Yatane, Dwapur, Dwapura, Kama, Payaniga, Eri Uyama, the Nego, Bio Babido, Yanni Lama, Eri Uyenega, Pian Trap, Pian Trapido, Yatabo, dead, Yatta, Dada Nagara, Adam Bada, the Duria, Tingamana, Willa Yamigo, overheat, Payani, Mu, my yaw, the Akim. Moria ne winga ni a chain, Moria della. Erijama yet harding or all, being mosu nine ezura. Being mosu masura dojamlo, Erima do ya they no mienigo. Yet harding ya do they no mienigo, Kunaga, Nendan, a matinian, and a billet, and a two like the one. Ero, they no mienia, a chain a beater. Eri a chain, Eri a cargani, Eri ni, Eri a chain, Eri a carne, sabido, they no mienia. Ero. Eri Uyingu, Dwaran, Eri Uyinga, Bianai, Bianai. Eri Uyingu, Dwaran, Eri Uyingani, Bianai, Bianai, Mare. Eri Kunaga, Nen and Dure, Nia, Yaldan, Yaldan. At the Gombarina, anyway, at the Gombaradons, eh? Kiato will be Raven, huh? Ero, Eri Nia Yaldan, the Biro Raven. Ero, Adwale be a Bian Lebi, Babilu Lesro, Eri, they know Minima, Belu, since other Lesro, ha, Dinia. Beji laude, Babylonia, doya yataring a dogo, Nena Madina, beat her up, Peter Yamu, Dinia, Beji, the name of the laude, Adwale, any ayo in Birave, Adwale, any ayo in Babile, Birave, Ero, Edma, the yataring a do sinsare, Nene, Adwale, be a bien lebiro, do jajara do the nalare, Ero, Reno diminawa, Adamina, Machin, Rodor Nati, Payema, Mosu, the busy, Mosu, the busy, Amaduma, BMC, Moado, Yajin Yama, Yuan Mosoma, Moya Mosoma, Mosu, the busy, Mosu, the busy, Mosu, the busy, Arangama, BMC, O Naha, a John Mahodago, a John Lope Vido, no, a BM Hodago, a Bielo, Tim Vido, Di Cha Cha, Gong Gong, Tin Tarad, Dain Dom Mienego, Nenda, a Madina, Bimi V. Ero, Erilo, a Madina, Bimi de Rion, Di Dain Dom Mienia, a corruption. Nama denya bemugo jom bibiro dwarain lebe bie bianain lebe bie lumo durukumya beman shabi ero ngawa di lago te nire dupe nire dwe jamro ngawa di la babile piace bialau de so biro doi damada azeke dwa bora eri a jomu bio jare kama imina garani na di a jomni bian duila de ngama dan de yare pshin ngawa di la piace bianima da jamro ngawa di la ngama yao meno mabina mu eri ma damani ga ashi At the Yatari Madin or Mineo, Biman Mazi Sura, says it in Amashibu, says it in Amashi, Dwejamulo, Aguduga, Tama, Miao Babu, Ero Delogalin at Dauma, Delogalin at Bom, Delogalin at Boma, Dauma, at the Yatari Nia,
ချင်းပုံချင်းပုံလေးကသူကြပါတော့တင်းချင်းနေဆိုရင်သူကဇက်ပစီကိုတစီတယ်ဒီလိုမှတ်ထားတယ်တဘောသူကတော့ဆရာကြီးဆိုတော့ထိုင်ကုန်မှာထိုင်မှာပေါ့လေ
အဲ့တော့မချင်းမချင်းရသေးတယ်တတိကြီးရဲ့ဘာဖြစ်လဲဆိုရင်စဘာပုံတွေကနေပြီးတော့သူကစဘာလေယူလိုက်တယ်ယူလိုက်ပြီးတော့သူကအဲ့ဒီမှာသူ့ထိုင်ကိုမှာထိုင်ပြီးတော့ကဲတဲတဲကွာတစီနတဲ့နစီသုံးတဲသုံးစီဒီလိုချင်းပြီးတော့ချိန်ပြီးတော့အဲ့ဒါနေတာအဲ့တော့ဝီဟင်းစဘာကိုယူပြီးတော့လက်ခံဘာတဲ့တော့ဆိုရင်ထပေသည်တဲ့အမှတ်သားလှုပ်တယ်ပေါ့လေအဲ့ဒီအချိန်မှာမိုးကအကြောင်းအလေးကိုဆိုရွာ
Mawi chain me the dinner, the Lauchi de Guas, so we'll be over. Ero Laka, we hey, Barero. Chain be the chain be the Mata be the cause of our will soup be the or do do Kunakuna, a mabula, Laka, we in Tanga de Duino. Do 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 the web of my barrens, eh? And Mamata is a balloon lady with your Yabazoli. As a balloon lady will soup be the Midara dimi, Becky Baidwa, Pere Pietelet. And Midara is a chimida chimida above a blue bone. But you know, you don't know the web on as you are. The tea able to regular Zabab, Piobala don't know, Moduno, Erali, Erali, Adiniali, Menepa, Udomenale, or Lord. They don't tie up a Luido. The video of Nedija, Dija Giro, Dija Cesarola, your mamma and Pala, Ero Dija Dialeo, Dija Johannina, Nibon, Diata, Naja, Rio, Sensamina, Eluwe, and even Dangari, Dabian Subido, a bone tell it. Tell I will do your Sensaga, the Gamo Nama, Era Yer, will do Sensare. Eh, nah, Laka, we meet up. We Radimi, Becky, Uda, Amida Radimi. Nah, Kunaga, Madan, Dene, a mad da loaded Savalone. Nah, chain be there. Chin be the abonemian, tell like me, Lidla, Dama, Mo, Machin, Machin, Yadida, abonemian, tell like me, Lidra, Mo, you are an agaviaga yadra to mamma me. Eh, a gay man, chin be that, chin be that, abonemian, tell me, and of ye. A young man that the Bayen Osa, do be do. The Juema, the Juea Osa of Babile, Name, Hola, Bayen or the Davido, the Juea of Babile, Name, Piobala, and Aram Hobu, Dizabalo, as he lived in Hola. အဲ့တော့အကြောင်းမဲ့တဲ့ဆိုတာတော့အခုချင်းတဲ့ချင်းတဲ့ဆိုတာတော့ဆေဘုတ်တဖို့ပုံစံမျိုးနဲ့ချင်းတာအခုဝင်သွားတဲ့ဇကပလုံးဟို3 4 5စီတဆုပ်ဝင်နေဖြစ်ဖြစ်မှာပါလေအဲ့ဒါတွေကလည်းပဲအကြောင်းမဲ့တဲ့ဖြစ်သွားလိမ့်မယ်ဒီလောက်တည်းဩငါငါဘာတီလာကိုထိန်းနေတယ်ဒီကိစ္စနဲ့ငါငါဘာတီလာပြည့်ချင်းပြည့်နေမယ်ဆိုပြီးတော့သူသူတီလာပေါ်မှာသူတန်စရာဖြစ်လို့မပေးနိုင်မယ်ဖြစ်နေတာအဲ့ဒီချိန်မှာတမန်ကအရှင်မင်းကြီးအမ်ဗါတယ်တော့အရှင်အမတ်ကြီးပေါ့နော်အဲ့တော့အရှင်တင်းရှင်အမတ်ကြီးတဲ့အသင်တင်းချင်းအမှတ်ကြီးမှာခိုးလို့တဲ့စိတ်မရှိတဲ့အတွက်ကြောင့်မလို့အဲ့ဒီခိုးလို့တဲ့စိတ်မရှိဘူးအဲ့ဒီခိုးလို့တဲ့စိတ်မပါဘဲနဲ့လည်းပဲအဒိနာမှုအဒိနာဒါနကံမမြောက်ပါဘူးလို့ပြောပြီးတော့အေတကိနာမီကိုကောဆောင်ဒီလောက်ကလေးနဲ့တောင်ဂုတ်ဂုတ်ဆက်ဖြစ်နေတဲ့အသင်အမှတ်ကြီးတို့ဟာသူတို့ရဲ့ဥစ္စာကိုတကယ်ဘူးအယောဘလို့နီးနေမှာမဖြစ်နိုင်ဘူးဆိုပြီးတော့အဲ့ဒီတင်းချင်းအမှတ်စီကတွေလည်းငါးပါးဒီလားမတန်းတင်ခဲ့နောက်၁၀ရောင်းမြောက်ပြီးပြီးတော့၁၀ရောင်းမြောက်နောက်၁၁ရောင်းမြောက်ဆိုပြီးပြီနော်အဲ့တော့ငါးစီကနေပြီးတော့ငါးပါးသီလမတန်းတင်ပေးမယ်လို့လည်းပဲငါနဲ့ငါးရဲ့ငါးပါးသီလအပေါ်မှာအာရတင်တယ်မနေပဲနဲ့တကယ်သောကငါးပါးသီလကောင်းကောင်းထိန်းတယ်တကယ်သောစီလည်းသွားကြအခြေဦးအဲ့တော့တကယ်သောစီသွားတယ်တကယ်သောစီသွားပြီးတော့လည်းထုံးနေလောက်တကယ်သောလည်းသူ့သီလအပေါ်မှာသူကတန်တရားဖြစ်တယ်သူ့တန်တရားဖြစ်ပုံလေးကဘယ်လိုလဲဆိုတော့တရက်တော့တကယ်သောဟာအဲ့တော့မြို့တကာပိတ်ခန်နီးမှာ၃ချိန်တကာပိတ်တော့မဟေးတကာပိတ်တော့မဟေးတကာပိတ်တော့မဟေးဆိုပြီးတော့၃ချိန်အသံပေးတယ်အဲ့ဒီအချိန်မှာစင်းရဲတဲ့ယောက်ျားတစ်ယောက်ကစင်းရဲတဲ့လူတယောက်ကသူ့ရဲ့ညီမငယ်နဲ့အတူတော်ရဲသွားပြီးတော့ထင်းခွေပြီးတော့အသီးအရွက်တွေခူးဖို့တော်ရဲသွားပြီးတော့အပြန်အလှမှာသူ့ရဲ့အော်ဟစ်တဲ့အတန်ကိုတကားပိတ်တော့မယ်ဟေ့လို့အော်ဟစ်တဲ့အတန်ကိုကြားပြီးတော့သူ့ရဲ့ညီမလက်ကိုဆွဲပြီးတော့အတင်းအပြေးတကားအမိပြန်လာတယ်တကားပေါအမိပြန်လာတယ်အဲ့တော့အပြေးပြန်လာတဲ့အဲ့ဒီခုနကဟိုစင်းရဲသားဟိုမောင်နှမကိုတကားသောကငေါက်လိုက်တယ်စကလုံးသုံးလုံးနဲ့ဟေးမင်းတို့မြို့ထဲမှာဘယင်ရှိတယ်ဆိုတာမသိဘူးလားဆိုလိုတာကတော့တကားပိတ်တယ်ဆိုတာဘယင်လုံချုံကြီးအရာဘာဖြစ်လဲဆိုရင်တကားပိတ်ရတာမြို့ထဲဘယင်ရှိတယ်ဆိုတာမသိဘူးလားဒီချိန်ဒီချိန်ကြားလို့ရှိရင်ဒီမြို့တကားဒီချိန်ပိတ်တယ်ဆိုတာမသိဘူးလားနော်ကိုမိမခေါ်ပြီးတော့တောထဲမှာနော်ကိုမိမခေါ်ပြီးတော့တောထဲမှာကာမဂုံပျော်ပါပြီးတော့တဏီဂုံလက်လေရသလားလို့သူကသူညီမကိုသူမိမအထင်နဲ့ပြောလိုက်တော့ဟောကစင်းရဲတဲ့လူကပြန်ပြောတယ်ဟာအရှင်ရဲ့တဲ့ပြန်တော့တဲ့စကလုံးလေးอ่ะเนาะအဲ့တော့တကယ်ယူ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 ရဲ့အရှင်ရဲ့တဲ့ဟိုအရှင်တကားသောရဲ့တဲ့ဟိုဒါကကျွန်တော်မရမဟုတ်ပါဘူးတဲ့ကျွန်တော်ညီမပါဟေးမသိဘူးလေတဲ့ဟုတ်လား
Agaranan wada me gadan begini begini beri yadi gadan dina. Ero nama gu maya lo biro biore kajaro. Nga mahau dao oho lo biomi bi. Ajao mahau dao jao lo biomi bi. Nga ngawa di la ten. Nire du de yao pshit de. Ero di lo mahau dao gu. Aho lo biomi de nga adwe ngawa di la ngawa di la. Biasin bian ni ma be sebiro. Tu di la bu matan ya biore da tu di la ma bi na mu. Ero daman de ria belu biore de le suro. โอ้ตู้ญีมากแลตู้มะยาอยွယ်มุโลมะยาโกนัญญีมากโกมะยาแท่นพี่รอเปียวมิดาเว่เด้เปียวมิดาเว่เด้ดีโลอะเท่นเนี่ยโอ้เปียวมิดาเปียวมิดะดูฤทธิ์ด้วยดีล่ะไม่เป็ดไหนมาวุเด้ดะลောက်กะลีเนี่ยตองโกโกซะตันตะยาขึ้นนี่เด้อะเท่นตะกามูฤทธิ์อ่ะตะเกเรมะห่มมะมันเนี่ยสกาโหบะลูนี้เนี่ยมาเปียวมาบ่ฮู้บ่าวซุปิรอตู้เยอะสีกะนี่พี่รองาบะดีล่ะบะเพิ่นแลอยู่ไล่เด้มะดันเด้เนี่ยเออเอาหมองโนงาจีกะนี่งาบะดีล่
and Nayangava di Labuma, Anna, Ayajina, Manevene, Wana Dadi Loga, Ebjidan Zama, Eddie Bidan Zamaga, Robinava di Lago, and Eddie Bidan Zamazigani, Bilongava di Laguja, she o. Bidan Zamazi, do I? Bidan Zamazi, do I? Bidan Zamale, and I met Wale, do Dan, do the Lama, Dan the Yapi, be Midare. A Jonga, Babilo, do the Lama, below Dan the Yapi, the Lens, or Bidan Zamaga, the Yedo, the Yamania. The Germany had that dilan women they dummy, Dibidan Zamaya, Tilago, Nason Zamezu with a Luling at Ben Panzem Biro. Agame dam Yaja and Alagame, Zubido, Palero, the Hadan Dadra, the town baby door, Nabio, Pianduara, don't allow jar. The town baby door, Barrero, eh? Pianduara, don't allow jar. You jagger do ya dilao Sanjano? Ero, Edibidan Zamaga, do dila, Piamma, Sure Dragano, don't low low. Pellet. Payojama Babiles, eh? Payoja ye legama. Quanta yue, quanta yula, mayu, no? Quanta yue, going you at the yue miado, mayu, ludido sulurawa, no? Ero da nogamina dogada. Ero don ye la, the tomalosa. Don ye mo, don neno? The bit of a zaga by a trainer. Don ye in your trainer, eh? And don ye mo, don ne. Ero the tom, don ne lao jara cajaro. Don't allow Zaro, don't allow Jaracama, dog a dog. To sing a lad, say it out as him and you. Oh, Nago, the town baby, or Tradware, Yauja. Don't a jalar on Malava la, Nama or Babile, sing a dog at a young navy, then we want your selection than what Malero. Tinigan is Sabido. Naha, they are seeing Sumpia de Amat Girigu, Pure Bido. Brabayan, he don't wood the Brabayan Zura. Yakabo Cookies a galong of your lotion, but as eh? Pout de at this sabido, Pavile, Lacan doma gome ten de Lubiomano. I go out to a pout de lemakana, but yes, you don't ya mona don't eno, don't ya ten you hola. At a donne, at a brave young game, what the deeds, and that winnies the young canoe, Eddie at the Azzi and Sompia de Maggi duavido, a shin or a magido, Jamaha, the town you. จ้าโอตะทองกูเบี้ยพี่รอตั้วได้ยောက်จ้าจม้าเยยောက်จ้าอะดูจม้าเยยောက်จ้าต้นเนี่ยจ้าพี่ตูตีล้ําไม่ตีชินล้ําแล้วไม่ตีอูเออจม้ามาแล้วกูลอๆเสยไซโกนี่อ่ะเซมบี้อูเออจม้าบาลงยังก้าวมั้ยแลลาไดเมนเนี่ยเนี่ยเปล่าเออโดนเนี่ยลอกดาวน์มะลาเด้ดูเนี่ยบาลงนี่มาร่อแลเออดีนี่อ่ะนี่ซะพี่รอบาไปแล้วซะหิ้นพอดเด้อะเด้บาไปแล้วซะยูรอเนาะ เอ๊ะตะตะละตะวินิเสียยาวินิเสียยาดอไอ้วินิเสียยงกะนี่ปิ๊ดอะซงเพียยาดอยงกะถั่วๆเจิ้มแมะยายอกจาตะยอกกะบาเด้ซะเอ๊ะตะทองอะตะบยาดุกกูลาปิ๊ดอไปละมะล่ะโหก้องแลบะลောက်ส่องเนี่ยไม่ดีต้งเนี่ยเมียนจาเนี่ยเนาะดีฮอดล่ะเอ้อไอ้ดอตูกาไอ้ตะทองอะตะบยากูอยู่พุละล้านเนี่ยเฉยมาตะจาเมนอ่ะกูเทินปะเด้ตะจาเมนกูแลเมียนแลเมียนไล่ยอ อ๋อตรงเนี่ยโหตรงเนี่ยจ่ออแทกอะตะบยาตะทองปี้ปี้รอตั้วแก่เนี่ยง้ายอกจาเปลี่ยนลาปกอกมันซะดิล่ะดิมันไม่เชียนเนี่ยปุริโตโหถอดไล่ตาบ่าถอดไล่เนาะตัวตําบันปุ๊บเนี่ยซะรออะมันง้ายอกจาตะบี้ดุดุตะเกเรนแล้วเป็นปิ่ดันสามาซุราอะชันยันตะบี้ดุดุดิเป็ดสันกูอยู่ปี้ลุษิยเองไอ้ดิปกโกเนี่ยอะป่ายติงคณีกะมะยาโมหุติกะมะยาผิดตัวเลยเนาะปราภาษณีมาก็โมหุติกะบ่เลย Tegem Marigamar or whatever, and Damado, Tinkanina Bilo, Barano,
Ero dengeniga maya, muodiga maya, takana maya be. Ero ngamaya pian la bago. Ero aku ye de, kunaga le ho nauta pao de de ko aku ye de jama le de. Aku ye ho adavya ko lamakhan baya zi ne o. So biro le ko ba bi le, pian yo lai. Pian yo lai de kama eri ma de jama ya du ye. Nago bengo bongzan panzen biro. Ero dead desa newon aduen boli, dog babi do gong gema yet. Erima, elu tuzanan, duido. Damu long luri, suyong yaw lade kama, lubong a lema, luri a lema. Ero, the jamming a belug yo lesuro. A geno the jamming a dibi danzamaya di lago, so man lure dwejanglo. Don't hold long at it, don't net aga, the tongue big ever, eh? Ero di la taine sura. ဒီပြည့်တန်စာမလို့ထင်ရပါမယ်ဆိုပြီးတော့ပြည့်တန်စာမကိုစံထားပြီးတော့အဲ့တော့ဩဝါဒပေးဩဝါဒပေးပြီးတော့အဲ့ဒီရဲ့ပြည့်တန်စာမအိမ်ကိုယရနာခွန်နှစ်ပါးအပြည့်တချို့မယုံတဲ့လူတော့ဟုတ်ပါမလားတဲ့နော်အဟုတ်ပါမလားဆိုတော့မယုံတော့အဲ့တော့တချို့ဇီယာတော့ပြောတာမကြောက်ဘူးလားမယုံတဲ့သူတွေအတွက်လည်းဗါတဲ့တော့ယုံကျင်စရာတွေကြုံလာမှာမဟုတ်ဘူးမယုံတဲ့သူတွေအတွက်ဗါတဲ့တော့ယုံကျင်စရာတွေကြ
Mahobu, Dorena, at a Yonjinsia di Baduri Dwebel of Yomas, eh? Shoneduri Dwebe, at a Mayoin of Adder Bom Yellow Madam, no? Ido Matayabama da Hodi di O de Biro di Baline Biora Cajero, a Lubiora Mo, no? Palido Nebiora, Palaviaro, Palema Ude of Yoramo Hola, Belema Ude of Yoro, the Belema Poine Ude of Yoro, David, the only Yoroa di, no? Ero Bali ဟိုပါဠိနဲ့ကြည့်ပြောတာပဲဖြစ်တဲ့အတွက်ကြောင့်လို့ဒါတိကြတယ်တိကျင်လို့ချင်းလဲဒါပါဠိတော်ကြည့်သည်အဲ့တော့ဒီကနေ့ဒီချင်းနေစားပြီးတော့မမေ့မလျော့နေပါဆိုပြီးတော့ပြည့်နံသမားကိုသွန်သင်ပြီးတော့နတ်ပြည်ဝယ်ပြန်သွားတယ်အဲ့တော့ဒီအကြောင်းကိုတွေးလိုက်တိုင်းတွေးလိုက်တိုင်းငါဟာတဲ့เนาะဂဟိတပတိန်အဇီရာပိတ္တဝဂဟိတပတိန်အဇီရာပိတ္တဝတစ်ဖက်လူရှိကပတ်စံယူထားလို့ရှိရင်အဲ့ဒါသူခိုင်းတာကိုတောင်းကြည့်အောင်လုပ်ပေးရတနည်းအားပြောလို့ရှိရင်အဲ့တော့လာစာယူလာလို့ချင်းလာစာနဲ့တန်းအောင်ဘာဖြစ်လဲဆိုရင်ချီပြောင်းထန်းဆောင်ပဲမကြည့်ဘူးဆိုရင်အဲ့ဒီလူကဘာဖြစ်လဲတီလာပြတ်တယ်လို့ပြောလို့ရတယ်နော်ဒီစကားလုံးကိုထောက်ပေါ့အဲ့တော့အခွန်အခကိုတန်ဖိုးကိုယူထားပြီးတော့တောင်းဝန်ကိုကြည်ပြောင်းအောင်မထန်းဆောင်ပါသေးပဲနဲ့တခြားလူပေးတဲ့အဥ္စာကိုလက်လန်းမိတယ်အဲ့တော့ဒါကြောင့်ငါရဲ့တီလာကိုငါအားမရဘူးနေတော့ကိုမပေးနိုင်ဘူးဆိုပြီးတော့ပယ်မြတ်တယ်ဟာအရှင်မရဲ့တဲ့ဟိုလက်လန်းယုံလေးနဲ့တော့တီလာမပြတ်နိုင်ပါဘူးတီလာဆိုတာဒီလိုတီလာမျိုးမှသာလဲသိစင်ကြတဲ့တီလာပါပဲဆိုပြီးတော့အဲ့ဒီပြည့်တန်စာမစီကလည်း၅ပါးတီလာကူးယူကူးယူပြီးတော့၁၁ရောက်တော့ပုဂ္ဂိုလ်တို့ရဲ့စောက်ရှောက်တဲ့တီလာတွေကိုရွှေပြေးလွှာမှမတန်းတင်ပြီးတော့ဒန္တဗုဒ္ဓမြို့ကိုပြန်သွားပြီးတော့ကာလင်္ကမင်းကိုပြပြီးတော့ဖြစ်ကြောင်းကုံစင်တတော်ဦးတင်တဲ့အခါမှာကာလင်္ကမင်းကြီးကလည်းအဲ့ဒီကုရုဓမ္မလို့ခေါ်ရတဲ့၅ပါးတီလာကိုဖြစ်ခြင်းကာလင်္ကမင်းကြီးမူကြီးတဲ့ကာလင်္ကတိုင်းသူတိုင်းသားတွေ၅ပါးတိလာဖြစ်ဖြစ်လက်နဲ့တပြိုင်နက်မိုးတွေလည်းပုံမှန်ယွာဘေး၃မျိုးလည်းပြောင်းမိုးကောင်ရေရတဲ့ဘေးအငတ်ဘေးယောဂဘေးဆိုတဲ့ဘေး၃မျိုးလည်းပျောက်ပြီးတော့တိုင်းပြည်ကြီးကလည်းဘေးကင်းရန်กว่าရန်กว่าနဲ့ตายาဝပြောအစာပေါ်တဲ့အနေအထားမျိုးရောက်လာတယ်။ဘုရားလောင်းလည်းပဲအသက်ထက်ဆုံးဒါနစိတ်တဲ့ကုသိုလ်ကောင်းမှုတွေပြုပြီးတော့အချမ်းရံတဲ့တကွာနတ်ပြည်ကိုပဲရောက်တာတဲ့။အဲ့တော့မြတ်စွာဘုရားဒီတရားဒေသနာကိုဆောင်ပြီးတော့တစ္ဆာ၄ပါးကိုထင်ရှားပြတယ်။အဲ့တော့မြတ်စွာဘုရားတရားဟောပြီးတိုင်းပြီးတိုင်းမှာတစ္ဆာ၄ပါးချုပ်အော်တပည့်တော်တွေတစ္ဆာ၄ပါးချုပ်တယ်အခုငါရှင်တို့တပည့်တော်တရားဟောသမျှသည်ဘာတစ္ဆာလဲငါရှင်တို့တရားနာသမျှသည်ဘာတစ္ဆာလဲလို့မြင်ဗျာပြောဒုက္ခတစ္ဆာပါဘုရားပြောလိုက်တော့အတန်အတ္တရယုံမရှိဘူးလားဆိုရင်တတရယုံဆိုတာယုံ28ပါးယုံ28ပါးဆိုတော့လောကီတရားလောကီတရားမှန်သမျှသည်ဒုက္ခတစ္ဆာငါရှင်တို့ရဲ့တဏ္ဍမတပည့်တော်ရဲ့တဏ္ဍမဖြစ်တဲ့မဟာကုသိုလ်စိတ်တို့ဘက်ဒီလည်းပဲလောကီတရားဖြစ်နေသောကြောင့်ဒုက္ခတစ္ဆာဒီဒုက္ခတစ္ဆာရဲ့နောက်ွယ်မှာဖြစ်နေရတဲ့အကြောင်းကသမုဒိယတစ္ဆာဒုက္ခတစ္ဆာသမုဒိယတစ္ဆာတို့ရဲ့ထွက်မြောက်ရာကဘာလဲတော့နိရောဓသစ္စာနိဗ္ဗာန်အဲ့ဒီနိဗ္ဗာန်သို့ရောက်ချောင်းဖြစ်တဲ့အကျင့်တရားမကင်၈ပါးကမကသစ္စာသစ္စာ၄ပါးကိုထင်ရှားပြထင်ရှားပြပြီးတော့ခါမှာမြတ်စွာဘုရားအဆုံးမှာတချို့သောပုဂ္ဂိုလ်တွေကသောတာပန်ဖြစ်တချို့သောပုဂ္ဂိုလ်ကသာဂရဂံဖြစ်တချို့သောပုဂ္ဂိုလ်တွေကနာဂံဖြစ်တချို့သောပုဂ္ဂိုလ်တွေကယန္တာဖြစ်ဇက်ပေါင်းလိုက်တဲ့အခါကျတော့တဲ့ပြစ်တံဇာမကဥပလုံထေရီမဖြစ်တကားဆောင်ကတော့ပုံနာမထေဖြစ်ကျိုးတိုင်းအမတ်ကျိုးကိုင်းပြီးတော့မြေတွေကိုတိုင်းပြီးတဲ့ကျိုးကိုင်းအမတ်ကျိုးတိုင်းအမတ်ကအရှင်ကိစ္စရဲ့အရှင်ကိစ္စမထေဖြစ်အဲ့တော့အရှင်မောက်ကလန်းကတော့ဒေါနာမာဘကောတင်းချင်းအမတ်တိုင်းအတင်းချင်းအမတ်ဗါတယ်တော့တင်းချင်းအမတ်ကတော့အရှင်မာမောက်ကလန်းတထေးကြီးကအရှင်သာရိပုတ္တရာယထာရိင္ကအရှင်နုရုဒ္ဓပ
Pinyaji brohi bonaji ga shima gatava. Ero, ancient mendaga nanda pinyaji. Ero, bido barero. Mibi yagaunji ga, yahulaya and me mero maya. Yahulaya and me barero. Yadodara, no? Ero, binyi and me me mero out of rudas, eh? Mero maya, no? Ero, guru ming out of dulelo me. Paya along. Ero, guru dama zadaga wana sata, so that my guru dama z. Eri guru dama z. Dine. Garudama alukore, Padamaro Garudama, the Rodaviro, who ye nigger, set a second ye nigger, Yeranabo, Lenema. Maunyedu, jubing on ye, the song marema. Di Nava di la Nava di la lulecore, Pienza di la Nava, no? Siongava Ugarega, Satin, Bobocare, Dwejamulo, but we need dama lulecore. Saja were in mania, Damada Janapo, Jen don't give you a legion longo, Ocho care, the legion longo, Saja were in mania, legion longo, Baneva Ochole, Nava di la Neva Ochora. ตัวซ้อนเนี่ยพาเนี่ยไปอุชอแล้วเสร็จจากวันนี้เพิ่นพูดเยซูโหลจริงสุยาบะตัวบินีตู้ตู้เผยกวยลงมาโหลจริงตู้เผยอีด้วยเสร็จจากไอ้เสียยารณายาออโตตัวพระสุเปี่ยวตัวน่ะเปี่ยวตัวออกมาอนันตรัสติเลยเนาะเอ้อเปี่ยวตัวพี่สุแล้วเนี่ยเนี่ยดีเสร็จจากยารณายีเสร็จจากวายีเปลี่ยนบ่อล่ะผู้เยซูเองอุโบสถอันนี้แหละอุโบสถอันนี้ตะคาตะเลยาโหลชิยกันก้องอ้าเลยอซัวคนเนี่ยไอ้เสร็จจากยารณายีอ่ะเปลี่ยนบ่อล่ะเปลี่ยนบ่อบ
ကံကုန်မဲ့အထိပ်ပဲဇာကြရတနာလေးအဲ့ဒီရတန်းထားတဲ့ဂျိုလေနဲ့နဲ့နှိပ်ကြပြီဆိုလို့ရှိရင်အဲ့ဒါကံကုန်တော့မဲ့လက္ခဏာပေါ့အဲ့ဒီဇာကြရတနာကအကံအားလျော်စွာကျင့်လိုက်လို့တရားကျင့်လိုက်လို့ဥပုသ်စောင့်ထိန်ပြီးတော့တရားကျင့်လိုက်လို့ခုနှစ်ရက်တွင်လည်းပြန်ပေါ်မယ်တခါတလေရရင်10နှစ်ကြာမှလည်းတခါတလေရလို့ရှိရင်15နှစ်ကြာမှလည်းဒီဇာကြရတနာကြီးကပေါ်လာတာဇာကြရတနာကြီးပေါ်လာလို့
mean hore de yaga do at the madana do samaso kone do en ya mabien mane piro baleron so lo chin muda mabione di ye ma taw ne di 9 ba di la ne be o chou da era tatdan de shao lo 9 ba di la ne be ba ma thong ni gat di blo eh sajja wori me era sajja sakka wori dhamma tat lo le kho de piro kuru dai ma ne ja de dai tu dai da de jin thong ne de kuru dhamma di la de ka ran kuru dhamma di la de chou ba da bian na ga ti pi de kan a bi na ma belo ba da bian le so lo myauk jwon tu myauk jwon da de jin ne a jin mo lo kuru dhamma kuru so da jwon me le myauk jwon tu myauk jwon da de jin ne a jin mo lo le kuru dhamma di la kuru dai ne bi tu bi da de jin thong ga de dhamma mo le kuru dhamma pi lo warita di la de myat sa bya ko dai ho ja ga de warita di la ba ma lo a nya ma lo a lo tan ga de warita di la no sarita di la do mo tu ro kaung ne a le kuru tha pi lo jin thong ga de dan mya lo kuru dhamma di la di sa ga long go be a thu thi mye di ma thong ne kuru dhamma Guru Dhamma ne, Guru Dhamma akharon ne, so udah dua tahun lagi ni udah dilakukan. Ludaru amyeswe, amyeran, amyeran tengen yang memilih lamu lalu, neisa di lalu korang. Ludaru lain aja, tuh yang memilih lalu. Tadi wajah mulu Dhamma dah di lalu. Ludaru dressan loga u, kue jahpi dia wajah mulu loga bala. Tadi yang lalu korang, tadi aja tadi wajah mulu lalu, tadi khabar di lalu. Luru ye, kue jahpi dia wajah mulu lalu, kanda di lalu. Ariya bukulu, neta mian nure wajah mulu lalu, Ariya kanda di lalu. Ke, mian ubi lalu wajah tu. Ingudo bogo mi vasya dangaroba Dayaga daiga ma bao na bao ne dagwa Darwa udamyaru a miyabe vivai A miyaya javasi gondari Daru da Ke, Ugo, kurori pyo ikala yonin